ဒုက္ခဒေါမနတ္တစတဲ့ကိလေသာတွေချုပ်ငြိမှုကိုပဲစိတ်ဓာတ်ဝိသုဒ္ဓိစိတ်ဓာတ်တန်ရှင်းဖြူစင်တယ်လို့ဒီလိုဆိုလို့ရင်းဖြစ်ပါတယ်နော်ဝိသုဒ္ဓိအရစိတ်ဓာတ်တွေဖြူစင်တန်ရှင်းရဲ့အတွက်ဖြူစင်တန်ရှင်းတယ်ဆိုတာကဘယ်လိုတန်ရှင်းသွားတာလဲဘယ်လိုဖြူစင်တာလဲဆိုတော့ခုနကသောကတွေဂုံသွားတယ်ပရိဒေဝတွေဂုံသွားတယ်ဒုက္ခဒေါမနတ္တတွေကိုစင်ရတဲ့ဒုက္ခစင်ရ
كم باي بخيلو لي درواري ها بانغراكي ده ما أولو لي مسون يابو نالو لي مسون يابو بيلو لي مسون يابو بدي داندي فما تاتا ديني يالو لي مسون تيني جاي أدت شيني زي أجين كاما لسلان سيلاي دو راقا جاو سيدا ديگا نينوان ياري دوضا جاو سيدا ديگا نينوان ياري Moha jump said that they knew any near Agurdo, the idea jump said that they got Nino Nijay. A little Nino Ladder at Papile, Trovari, Nino Nijay, Bedan Rajima Melon Hempied. Those are the one under my Kanzan Yare, Ona the Doka Birima Melon Hempied, Taja Meso Jagger. To a lagadu, Bama Doda, Mabe, no? Tadamadiya bhikkhave takkan seita bhikkhana bhisavakhi dhava Idhana seita tangile dharagi nadho dena mohi nadi Seita tangile da bhikkhave tada tangile dhanti seita orana tada vidho zanti Bhikkhave cheta yanto tadamadho jau Dome den cheta dhoti den cheta mi dhoti Takkan seita mi mi dho ya seko Abhikkhana Majyakkhana Amyamabhya Bishavakita Ban Sinyate Sinyatailavai Mimiroya Sikhligu Biyambi Nese Majyakkhana Amyamabhya Sinyambhebo Myasofya Taitonthara Papilo le Bhelo Sinyam le Nongaro Yi Ida Seita Yi Seita Di Ragina Raga Jau Dhodina Dhoda Jau Mohina Moha Jau Tangi Leithanti Njano Ye Niyabhe Ihuywe ဘိက္ခဏံမကြခဏအမျက်မပြသကံစိတ်တံမိမိတို့ရဲ့စိတ်ကိုပိစ္ဆဝကိတဗံစင်ခြင်းတဲ့စင်ခြင်းတိုက်တဲ့လှပေ၏ဖြစ်လို့လေဘိက္ခဝေခြေတယံတို့စိတ်တံတံကိလေသာစိတ်တံတေညဉ္ဇဉ်ကြောင့်တတတတဝါတို့သည်တံကိလေသံတေညဉ္ဇဉ်၍နေကြရကုန်၏စိတ်တဝဒနာစိတ်တံတေဖြူစင်တန်ရှင်ခြင်းကြောင့်တတတတဝါတို့သည်ဝိသုဇ္ဇံတိစင်ခြင်းကြရကုန်၏ သတ္တမထို့ကြောင့်ဒုံမေတင်ချေတရာတို့သည်တင်ချေသမီးတို့သည်ကံစိတ်တံမိမိတို့ရဲ့စိတ်ကိုအဘိက္ခဏမကြာခဏအမြဲမပြပစ္စဝကိတဗံဆင်းခြင်းတဲ့ဆင်းခြင်းတိုက်လှပေ၏မိမိတို့ရဲ့စိတ်ကိုခဏခဏဆင်းခြင်းပေးရနော်ငါတို့ရဲ့စိတ်တည်းသည်ဒါကကြောင့်ညဉ့်နွမ်းနေရတဲ့ဒေါသကြောင့်ညဉ့်နွမ်းနေရတဲ့မောဟကြောင့်ညဉ့်နွမ်းနေရတဲ့စသည်ဖြင့်မကြာခဏမိမိတို့ရဲ့စိတ်ကလေးကိုဆင်းခြင်းပေး
ပို့ဆောင်ပေးနိုင်တဲ့ဆွမ်းအားရှိမိမိမှာဒီကိလေသာအညစ်အကြေးတွေရှိနေတော့ဒီအညစ်အကြေးတွေဒီမိမိကိုယ်စင်းရခြင်းစိတ်စင်းရခြင်းတို့ရဲ့အကြောင်းရင်းစဉ်စစ်ဧကံဖြစ်နေတယ်ဆိုတာသိတဲ့အတွက်ထိုပုဂ္ဂိုလ်ဒီထိုစိတ်ဓာတ်တွေဖြူစင်တန်ရှင်းဖို့ရန်ဤကောင်းလံကောင်းတွေကိုရှာကြံမယ်တွေ့ရှိပြီဆိုရင်တော့ထိုနိလအတန်ကြည်ကြံချုပ်ကိုပေါ်ပြအပ်ထုတ်လိမ့်မယ်ဒါကိုမျှော်လင့်ပြီးတော့ဘုရားရှင်ကမိမိတို့ရဲ့စိတ်ကလေးကိုမိမိတို့အမြဲတမ်းစူးစမ်းဆင်ခြင်ဖို့ရန်အတွက်နေ့စဉ်သတ်မှတ်ချက်ကလေးတစ်ခုပေးထားတယ်နော်အဲဒါဒီနေရာမှာဒီလိုစူးစမ်းဆင်ခြင်လိုက်ပြီးတော့မိမိမှာရာဂဒေါသမောဟစတဲ့အငြိအကျေးတွေနဲ့မိမိတို့ရဲ့စိတ်တွေမှာလိမ်ကြံပေညစ်နေတာကိုတွေ့ရတဲ့အခါဒီအငြိအကျေးတွေကကြော်လွန်လွန်မြောက်သွားခြင်းနဲ့ဆိုလို့ရှိရင်တော့ကျင့်ရမယ်ကျင့်စဉ်ကသတိပဋ္ဌာန်မဂ္ဂလို့ခေါ်ဆိုအပ်တဲ့ကျင့်စဉ်ပဲတို့သတိပဋ္ဌာန်ကျင့်စဉ်ဆိုတဲ့လမ်းကြောင်းဒီလောကီတရားလားလောကုတ္တရာတရားလားလို့မင်းဘယ်လိုဖြစ်မလဲလောကီတတိပဋ္ဌာန်မဂ္ဂခေါ်တဲ့ကျင့်စဉ်ပဲလောကီတတိပဋ္ဌာန်မဂ္ဂဆိုတာကဘာလဲပုပ္ပဘာဂတတိပဋ္ဌာန်မဂ္ဂအရိယာမရဲ့ရှေ့အဖို့၌ကျင့်ရမယ်တတိပဋ္ဌာန်မဂ္ဂကျင့်စဉ်ဖြစ်တယ်အရိယာမရတဲ့အချိန်ခါမှာကျင့်ရမယ်ကျင့်စဉ်ဟုတ်လားမဟုတ်ဘူးဒါကတော့တတိထားကြနော်ဒါတော့အရိယာမတရားကိုလိုချင်နေဆိုလို့ရှိရင်တော့လိုချင်နေတဲ့ပုဂ္ဂိုလ်ကကျင့်ရမယ်ကျင့်စဉ်ကဘာလဲတတိပဋ္ဌာန်၄ပါးဆိုတဲ့ကျင့်စဉ်ပဲနော်
Dito, di jinsen go jin lai lo doga re lomyao dwaja re. Pari dewa diya re lomyao dwaja re. Sura ne bathe lo. Dandati amma ji ne bada sara thiri mato go bongsan thuk jya tha ba re. No? Ayro, eri khama di, dandati amma ji ka alung jyabure aten tuya gaji di maali kwenlong dwaro. Puswe doga jyao. No? Eri jinka ma phya shin thang yao do phya shin ka nebira tuko ghatha le teku hor. Yambo veda vidho dehi bisa de mahu gingsana.Mise se no gehe dadi uba dando sri dadi. Yambo vedan vidho dehi bisa de mahu gingsana. Mise se no gehe dadi uba dando sri dadi. Pove ade konya se lule vidho khana ngaba nai. Yan ajen dweda dame musare gile dadi adi adi si.Then to do that dimension, said Gilly that Yago with the day he sent you out of the Shilin Valley law. Bisa Naga Konya non Naga Kanangaba upon night. Did the Ginsana Jongja who Ginsana Diadi Mahu Mapi Basilin? Mizzi Le Konya Biso Bankanangaba night leve. See no get the ding, Nangaha who you had another dobby again, you must where you get me the pian.Ewa ito maswa yuka di shita donten di Upa tanto gile da hu abu kate ma asin joywe Nyenji nyenya di phiwe sarita di netan ya phileta Di khatali hor Eri khatali jivita dua Yan bove dan vito dehi Bove ade konya shifite khana ngabanai Yan ajin dweta dame nere gile da dia abong di ati shi iTanto gile da dia abongo vidho dehi dhoutin shilin bhalo. Adik khanda ngaba abo nai dwe da dame ni de dhanha dia si. Eri dhanha dia ko bhalo wa mle. Shilin ma phelu shiyam. Yambo vedan vidho dehi di adide du khande du dhanha dangi le da di. Dhanha dangi le da vidho dhanha oudan. Tiga siyaro ka pwintar. No?A day Kanangaba upon it, Dweta Dabba needed the Nathangi letter, and ye a jay de go. Send ye dwa or Piluba, the Dilupiaga Nipi. Pesade Mahu Ginsanan. A Naga called it Nang Kanangaba, a Naga Kanangaba upon it. Jongja Mu, Jongja Mu, Machiga, Suye, Ragadi Ginsanab, Raga Asashi, no? Jongja Mu, Jongja Mu, Machida, Suye, less.ဘာဖြစ်လဲဒုက္ခလို့ဒီတော့အတိတ်ခန္ဓာ၅ပါးအပေါ်နဲ့တွေ့တာတက်မနေတဲ့တဏ္ဍာန်ကိလေသာတရားတွေကိုလည်းစဉ်းကျင်အောင်လုပ်ပါနောက်အနာဂတ်ခန္ဓာ၅ပါးအပေါ်နဲ့လည်းတဏ္ဍာစသည်ဖြင့်ကြောက်ကြမှုတောင့်တမှုတွေမရှိပါစေနဲ့မရှိအောင်လုပ်ပါမိစ္ဆေစေနောကေတတိအလဲဖြစ်တဲ့ခန္ဓာ၅ပါးအပေါ်၌လည်းတဏ္ဍာဒိဋ္ဌိတို့ဖြင့်ငါငါဟာလို့မစွဲယူခဲ့ဘူးဆိုရင်တော့ကိလေသာဟုအပုခတဲ့အလုံးငြိမ့်သွားလိမ့်မယ်လို့ဒီလိုဘုရားကဟောတယ်အဲ့ဒီဟောလိုက်တဲ့ဂါထာလေးကြားရတော့မဖြစ်လေ။ဣမံဂန္ဓံသုတ္တဝါသဟပရိသံဘိဓာဟိအရဟတံဘတ်တော်။ဣမံဂန္ဓံဣတယဂါထာဒေသနာတော်ကိုသုတ္တဝါဇာနာယတိဖြစ်ပေသဟပရိသံဘိဓာဟိပရိသံဘိဓာလေးပါတော်နှင့်အတူတကွာအရဟတံအရဟတဘုသူဘတ်တော်ဆက်ရောက်တော်မူခဲ့လေပြီ။ဟော။တစ်ချက်နော်။နောက်တစ်ခုပဏ္ဍာစာရထေရီမ။နတ္တန္တိဗုဒ္ဓတာနာယနာပိဒါနာပိဗန္ဓဝါအန္တကေနတိဗန္ဓတာနာတိညာတိသုဒ္ဒနာတာပုဗ္ဗသာသမိတို့တိကဒါနာယကိုယ်ခွေလီလျောင်းပုံအောင်မိကိုခြင်းခဏတန်တိမရှိကြလေကုန်နတန်တိမဖြစ်ကြလေကုန်ဘိဒာဝနာဘိဗန္ဓဝဘိဒာဖခင်တို့ဘိဒာမိဗန္ဓဘတို့တိလည်းပဲဒါနာယကိုယ်ခွေလီလျောင်းပုံအောင်မိကိုခြင်းခဏတန်တိမဖြစ်ကြလေကုန်ဗန္ဓဝမိတ်ဆွေခင်ပွန်းတို့တိလည်းပဲဒါနာယပုံအောင်လီလျောင်းမိကိုခြင်းခဏတန်တီနာဘိတန်တီမဖြစ်ကြလေကုန်အန္တကေနတိဗန္ဓတာအန္တကေနယုံမှလာတဲ့ရှင်သင်မင်းဒီအတိမနတာညှင်းပန်နှိစေခြင်းကိုခံရတဲ့တတဝအဖို့ညာတိသူဆွေမျိုးတို့၌ဒါနာတာကိုယ်ကိုလီလျောင်းပုံအောင်မိကိုမှုဒီနတ်တိမရှိသည်သာလျှင်ဒီဒီခတလေးဟောပြီးပြီးတော့သားရည်သမီးရည်မိဘရည်ဆွေရည်မျိုးရည်ဆိုတာကတကယ်ကိုယ်ခွေအထာရမဟုတ်ကြပါဘူး
မတန်ရုပ်မာတဲ့ရှင်သင်မင်းညှင်းပန်းနှိမ့်ဆက်တဲ့တန်ကြန်ကိုခံရတဲ့သရဝါရီအဖို့ဆွေမျိုးတို့၌ကိုယ်ကိုယ်လီလျောင်ပေါ်အောင်မိကိုရဆိုတာမရှိပါဘူးဆိုတဲ့ဒီခန္ဓာလေးကိုဟောပြီးလိုက်တော့ဘာဖြစ်လဲဣမံဂန္ဓာသုတ္တဝါသောတာပတိဖလေပတိဋ္ဌိတာဣမံဂန္ဓာဤတရားဒေသနာတော်ကိုသုတ္တဝါဉာဏယာတိဖြစ်၍သောတာပတိဖလေသောတာပတိဖုန်နဲ့ပတိဋ္ဌိတာတည်တော်မူလေပြီဒီခန္ဓာလေးကြားလိုက်ဉာဏလည်းရတဲ့နဲ့ပတ္တစာရထေရီမှလည်းသောတပန်ဖြစ်သွားတယ်အဲ့ဒီဇကားလေးတွေကိုကြည့်ပြီးတော့ဘာဖြစ်လဲတဲ့နော်ယတမဘာနာကာယဝရဏစိတ်ဓာဓမ္မိတုကင်းစီဓမ္မအနာမအတိတ်တဝါဘာဝနာနာမဏ္ဍတိတသမတေပိဣမိနာဝမေခေနသောကပရိဒေဝေတမတိကန္တာတိဝိတိတဗ္ဗာယတမဘာနာအခြင်းအကြောင်းကြောင့်ကာယဝရဏစိတ်ဓာဓမ္မိတုကာယဝရဏစိတ်ဓာဓမ္မတုတေကင်းစီဓမ္မတစုံတကူသောဓမ္မသဘောတရားကိုအနာမအတိတ်တဝါလက္ခဏာယေသုံးထာတင်ကမရှုပါမသုံးသမှု၍ဘာဝနာနာမဝိပဒနာဘာဝနာမြည်ဒီကနတ္ထိမရှိစကောင်းပေတတ္တမထို့ကြောင့်တေပိထောတန္တတိအမကြီးပဒစာရထေရီမကြီးတို့သည်လည်းပဲဣမိနာဝမေကိနာဤပုဗ္ဗဘကတတိပ္ပဏမေကဟုခေါ်ဆိုအပ်တဲ့ကျင့်စဉ်ဖြင့်သာလျှင်သောကပရိဒေဝေစွန့်ရခြင်းသောကတရားကိုကြွ့မိတန်ရာခြင်းပရိဒေဝတရားတို့ကိုသမတေကန္တာတိကောင်းစွာကြော်လောလွန်မြောက်၍သွားကြကုန်ဤဟူ၍ဝတိတဗ္ဗတိယပေ၏တတိပဋ္ဌာန်ကျင့်စဉ်နဲ့ကင်းပြီးတော့သို့မဟုတ်ကာယဝေဒနာစိတ်ဓာတ်ဓမ္မခေါ်ဆိုအပ်တဲ့တရားတွေကတစုံတကူသောတရားကိုလက္ခဏာရေးသုံးတန်တင်ပြီးရှုပွားသုံးသပ်မှုမရှိဘဲနဲ့ဘာဝနာလုပ်ငန်းဆိုတာမရှိကောင်းပါဘူးတဲ့ဒါကြောင့်ဒီတန်တတိအမကြီးတို့ဗဒ္ဒစာရထေရီမတို့ဟာလည်းပဲဒီပုဗ္ဗဘာကတတိပ္ပဏမက္ခလို့ခေါ်ဆိုအပ်တဲ့အရိယာမက်ရဲ့ရှေ့ဖို့နဲ့ကြည့်ရမယ်တတိပ္ပဌံကျင့်စဉ်ကိုကြင့်ကြံကြုတ်ကိုပွားများအထောက်တော်မူကြသည့်အတွက်သောကပရိဒေဝဇာတိကိုကြွလန်းလွန်မြောက်ပြီးသွားတယ်လို့သိပါဆိုပြီးဒီလိုအထက်ကရာကအရှင်းထားတယ်ဒီရှင်းလင်းချက်ကတော့မူလဗန္နတအထက်ကရာပထမအတွက်စာမျက်နှာ230ခွန်မာလာတဲ့ရှင်းလင်းချက်ဖြစ်ပါတယ်နော်အဲဒီတော့ဒီနေရာမှာတိကဆရာတော်ကနော်မူလဗန္နတအဓိကပထမအတွက်စာမျက်နှာ330နဲ့3မှာထပ်ပြီးအရေးကြီးတဲ့အချက်ကလေးတွေကိုရှင်းထားတယ်နော်ဒီတော့ပဒါစာရထေရီမကဒီဂါထာလေးတစ်ခုကျမ်းနာရလို့သောတပန်တီးတယ်သောတပန်တီးတာနဲ့ဆိုတာပဲပတ်သက်လို့သောတပတိဖလေပတိဋ္ဌိတာတိယထာနုလောမဘုဒ္ဓိတာယသမုဂ္ဂန္တိကာယဓမ္မဒေသနာယပရိယောတာနေသဟတနေယပရိမန္တိတေသောတပတိဖလေပတိဋ္ဌိဟောဒီကစရောက်ကဒီလိုထပ်ပြီးရှင်းထားတာဘာပြောလဲယထာနုလောမဗုဒ္ဓိတာယသမုဂ္ဂန္တိကာယဓမ္မဒေသနာယသမုဂ္ဂန္တိကဓမ္မဒေသနာဘုရားရှင်တို့ရဲ့မုခပနှုတ်ကပတော်မှထွက်ပေါ်လာတဲ့တရားဒေသနာတွေထဲမှာတော့ဘာကိုသမုဂ္ဂန္တိကဒေသနာလို့အတိအကျသတ်မှတ်ချက်ပေးတယ်လို့မြင်တော့သစ္စာ၄ပါးနဲ့စက်တဲ့တရားစကားကိုသမုဂ္ဂန္တိကဓမ္မဒေသနာဆိုပြီးဒီလိုသတ်မှတ်ချက်ရှိသို့တော့သတုသစ္စာဝိနိမုတ်တော်ဓမ္မနာမနတ္ထိဆိုတဲ့အဆိုမိရှိပါတယ်။ဘုရားရှင်ရဲ့တရားတွေမှာသစ္စာ၄ပါးတဲ့သွတ်သွင်းလိုက်ရင်သစ္စာ၄ပါးမှာလွတ်တဲ့တရားတစ်ခုမှမရှိကောင်းဘူး။ဒါကြောင့်သစ္စာ၄ပါးနဲ့စက်တဲ့တရားစကားတွေကိုဘုရားရှင်ကဒီခါတားလေးဟောပြီးတဲ့အချိန်ကမှဆက်ပြီးဟောတယ်။ဟောလိုက်တော့အဲ့ဒီသစ္စာ၄ပါးနဲ့စက်တဲ့တရားဒေသနာတော်ရဲ့အဆုံးမှာဒါလျင်သောတပန်ဒီဖလေပဋိဒိဋ္ဌိနိဗ္ဗာန်တထောင်တို့ဖြင့်တန်ခါဆင်ထားတဲ့သောတပန်ဒီပုံညာနဲ့တည်သွားတာဖြစ်ပါတယ်ဒီကာတာလေးတက်တက်ကိုဟောပြီးတော့သောတပန်တည်တာတော့မဟုတ်ဘူးဒီကာတာဟောပြီးတဲ့အချိန်ခါမှာသူ့၌သံဝေဂတွေဖြစ်လာပြီတတိသမာဓိတွေအကောင်းလာပြီအပုဒ္ဒတ်တွေငြိမ့်သွားပြီအဲ့ဒီခါမှာသစ္စာလေးပါးနဲ့စတဲ့တရားစကားတွေကိုဘုရားရှင်ကဆက်ပြီးဟောပြီးဟောလိုက်တဲ့အချိန်ခါမှာတို့သစ္စာလေးပါးနဲ့စတဲ့တရားဒေသနာတော်တို့ရဲ့အဆုံး၌သာလျှင်သောတပန်ဒီကိုမှတည်သွားခြင်းဖြစ်တယ်သစ္စာလေးပါးနဲ့စတဲ့တရားစကားမပါဘဲနဲ့သောတပန်ဒီဖို့နဲ့တည်တာဟုတ်သလားမဟုတ်ဘူးနော်ကဲနောက်တစ်ခုဗာဆက်ဖွင့်လဲကထံပဏာယသတိပ္ပဏာမကဝတိနာသောတပန်ဒီဖလေပဋိဌာတိတိအဟာယတမပဏာတိအာဒီဒီလိုဆိုလို့ရှိရင်တတိပ္ပဌံကျင့်စဉ်နဲ့ကင်းပြီးတော့မဲ့ဖို့နိဗ္ဗာန်မရနိုင်ဘူးဆိုတာကိုသိခြင်းနဲ့အတွက်အထက်ကရာကခုနကယတမဘာနာကာယဝေရဏစိတ်ဓာတ္တမေတုကိဉ္စီဓမ္မအနာမသိတ္တဝဘာဝနာနာမအနတ္ထိကာယဝေရဏစိတ်ဓာတ္တဓမ္မခေါ်တဲ့တတိပဋ္ဌာန်ကျင့်စဉ်၄ပါးထက်ကနော်ဓမျိုးမျိုးသောတရားကိုရှုပွားတတိပဋ္ဌာန်တစ်ခုခုပို့သို့တော့တတိပဋ္ဌာန်တစ်ခုတည်းနဲ့မဲ့ဖို့နိဗ္ဗာန်
Kaya the current that you are a mopabo, no? No bind of Babalime. Kaya amiari, Yodiari go, Ude Vido, we bother, Bamana Gamatan, Sivian get, you know, Gandu, but not different look for it. So the Yoga that you, Neonele Manyanga, Massa, and Munanda that you, Neonele Manyanga, Massa, and Yogo Ude be shoe, but don't be the Yogi, Nandiago, and Celebi, then he should buy a bar, no? A lad over where now go. Udebido, we bought an abominable government, season at Ragala, where not the Kuda should eat. Moo. Where an abomination by six lady go Babu, we should what don't die. Six lady Nadia go, she what don't have the Yogi, the Rogongan. Nadia that they go, we bought an issue, Neon, Mania, Messina, at the Yogiago, at the Pampiambi, we bought an issue about it. No? Taja, where an ago, Udebido, we bought an abominable government, season get up. Where an anu bought another deep rango boy a quarter. At this age, shoot. စိတ်တန်ဥပါဒနာတတိပ္ပံအတိစိတ်တလုံးနဲ့ရှုတည်မဟုတ်ဘူးဘာဖြစ်လို့လဲစိတ်တို့မြည်ဒီမှာစိတ်တလုံးနဲ့ဖြစ်နေတဲ့စွမ်းအားမရှိဘူးစိတ်တသိမ့်နဲ့ရှင်တွဲမှဖြစ်နေတဲ့စွမ်းအားရှိအဲ့ဒီစိတ်စိတ်တွေကိုကနလို့ခေါ်တဲ့အတုံးအခဲနန်းတုံးနန်းခဲတွေပြောတော့အောင်ဖြုတ်ခွဲပြီးတော့မှရှုမှပရမတ်ကိုညာအမြင်ဆိုင်ပါခဏပြောမှလည်းအနတ္တကိုညာအမြင်ဆိုင်ပါပရမတ်ကိုညာအမြင်ဆ
စိတ်ကိုဥတည်ပြီးတော့အခါရှုလိုက်တယ်ခေါင်းဆိုးစိတ်ကိုစသင်းစီတယ်တစားတစားစိတ်နဲ့ရှင်ဘက်စိတ်စိတ်တွေကိုတိုးတိုးပြီးသင်းစီသွားရပါတယ်နော်အဲ့ဒီလိုစိတ်စိတ်တွေကိုသင်းစီပြီးတဲ့အခါဒီနန္တရားတွေကိုရှုနေုံတက်တက်နဲ့မဲ့ညာကမဆိုင်နိုင်တော့ဒီနန္တရားတွေမိယာဝုဒ္ဓရုပ်တွေကိုပဲတဖန်ပြန်ပြီးတော့ရှုပတ်သုံးတတ်ရပြန်တယ်အာယုံရုပ်တွေကိုလည်းပုတွဲပြီးရှုပတ်လက္ခဏာရဲ့သုံးဌာန်တည်ပြီးတော့ဝိပဿနာရှုပတ်သုံးတတ်ရတယ်အဲ့ဒီအခါမှမဆိုင်ဒါကြောင့်အသိစိတ်ကိုဥတည်ပြီးတော့ဝိပဿနာဘာဝနာကမ္မထံစီးပြန်ခဲ့မယ်ဆိုရင်တော့စိတ်တဏှုပဒနာတတိပံကိုပွားတယ်ခေါ်တယ်။ဉာဏ်နေတဲ့ဖတ်တာဥဆောင်နေတဲ့စေတသိက်တွေကိုဥတည်ပြီးတော့နော်ဖတ်တာကိုဥတည်ပြီးတော့ဝိပဿနာဘာဝနာကမ္မထံစီးပြန်ခဲ့ရင်တော့ဓမ္မနုပဒနာတတိပံစီးရင်လည်းမှဝင်ပါတယ်။သို့တော့ဖတ်တာတစ်ခုတည်းရှုနေုံနဲ့မဉဏ်ကစိုက်တာမဟုတ်ဘူးဖတ်တာလည်းဖတ်တာတစ်ခုတည်းဖြစ်နိုင်တဲ့စွမ်းအားမရှိဘူး။ရှင်ဘက်စိတ်စိတ်တွေနဲ့တွဲမှဖြစ်နိုင်တဲ့စွမ်းအားရှိတဲ့အတွက်ဖတ်တာကိုအုံမူပြီးတော့နန္တရားတွေကိုသိသိတယ်ထို့နောက်ယုတ်တရားတွေကိုသိသိအကြောင်းတရားရှားဖွေပြီးအကြောင်းတရားနှင့်တကွာထို့ယုတ်နန္တရားကိုလက္ခဏာရင်သုံးတန်တင်းပြီးဝိပဿနာရှုမှမဉဏ်ကဆိုင်နော်ဒါကြောင့်ဖတ်တာကိုဥတည်ပြီးဝိပဿနာဘာဝနာကမ္မထံစီးပြန့်ခဲ့ရင်တော့ဓမ္မနုပဿနာစီးရင်လည်းဝင်တယ်နောက်တနည်းအားဖြင့်ကာယနုပဿနာမှာလာတဲ့ဥတည်ထားတဲ့ယုတ်တရားဝေဒနာလူနုပဒနာမှာလာတဲ့ဥတည်ထားတဲ့ဝေဒနာတရားစိတ်တနုပဒနာမှာလာတဲ့ဥတည်ထားတဲ့အတိစိတ်တရားဓမ္မနုပဒနာမှာလာတဲ့ဖတ်တာဥတည်ထားတဲ့စိတ်စိတ်တရားအဲ့ဒီယုံဝေဒနာစိတ်တဓမ္မခေါ်တဲ့တရားတွေကို၅ဘုံပုံပြီးခန္ဓာနီ၅ပါးနီးနဲ့ဝိပဒနာရှုရင်လည်းဓမ္မနုပဒနာခေါ်တယ်အာရဏ၁၂ပါးနီးနဲ့ပြန်ပြီးတော့ဝိပဒနာရှုခဲ့ရင်၁၂ဘုံပုံပြီးဝိပဒနာရှုခဲ့ရင်လည်းဓမ္မနုပဒနာတတိပဌံကိုပွားတယ်ခေါ်တယ်နော်နိဗ္ဗာန်ဤနဲ့နိဗ္ဗာန်၅ပါးဤနဲ့၅ဘုံပုံပြီးတော့ဝိပဿနာရှုခဲ့ရင်ဘုဇဉ်၇ပါးဤနဲ့၇ဘုံပုံပြီးတော့ဝိပဿနာရှုခဲ့ရင်လဲဓမ္မနုပဿနာတတိပံလို့ပဲခေါ်ပါတယ်သစ္စာဒေသနာတော်ဤဖြင့်ဒုက္ခသစ္စာ၃ဘုံသမုဒိယသစ္စာ၃ဘုံ၂ဘုံပုံပြီးတော့ဝိပဿနာဘာဝနာကမ္မထံစီးပြန့်နိုင်ခဲ့မယ်ဆိုရင်လဲဓမ္မနုပဿနာတတိပံကိုပဲပွားနေသည်ခေါ်တယ်ယံကိစီသမုဒိယဓမ္မံတပ္ပန္တံနိရောဓဓမ္မံတိဟောဩကိန္တုကောဘမတုတ်ဓမ္မဒီဘုမကကမ္မဋ္ဌာနိကပုဂ္ဂိုလ်ကိုခေါ်ဆိုအပ်တဲ့အလွန်ဉာဏ်ထက်မြတ်တော်မူတဲ့ယန္တာမထေရကြီးတစ်ပါးလာတယ်။ဣဇ္ဇဒဘိဒ30ဘုံအတွင်ရှိနေတဲ့သင်္ခါရတရားမှန်သမျှကိုတစုံတည်းဆွတ်ဆူပြီးတော့ယံကိစီသမုဒိယဓမ္မံတပ္ပန္တံနိရောဓဓမ္မံဖြစ်တဲ့တရားမှန်အကုန်လုံးပြည့်နေတယ်လို့တစ်ချက်တည်းဆွတ်ဆူပြီးတော့ဝိပဿနာရှုလို့ရတယ်နော်။ဒါကဉာဏ်ထက်ကအဲ့ဒါဟာသစ္စာဒေသနာနည်းပဲ။တနည်းအားဖြင့်ပြောရင်တော့ဒုက္ခသစ္စာတရားသမုဒိယသစ္စာတရားတွေရှိတယ်ယံကိစီသမုဒိယဓမ္မသမုဒိယကြောင့်ဖြစ်တဲ့တရားသဗ္ဗန္တနိရောဓဓမ္မအဲ့ဒီသမုဒိယကြောင့်ဖြစ်နေတဲ့တရားမှန်ရင်နိရောဓအလုံးပဲလို့ဒီလိုရှုအဲ့ဒီတော့ဒီနိရောဓကတော့နှစ်မျိုးရှိတယ်အကြောင်းတရားတွေထင်ရှားဖြစ်တော့အကျိုးတရားထင်ရှားဖြစ်တာလည်းရှိတယ်အကြောင်းတရားတွေချုပ်ရင်အကျိုးတရားချုပ်တဲ့နိရောဓလည်းရှိအဲ့ဒီနိရောဓမျိုးကတော့ခဏိကနိရောဓခယနိရောဓလို့ခေါ်ပါတယ်အကြောင်းတရားတွေထင်ရှားဖြစ်ခဲ့ရင်အကျိုးတရားထင်ရှားဖြစ်တယ်အကြောင်းတရားတွေချုပ်ခဲ့ရင်အကျိုးတရားတွေချုပ်တယ်အကြောင်းအကျိုးနှစ်ရလုံးတို့ရဲ့ခန္ဓာမဲ့ဆက်တက်တက်ပြည့်နေတဲ့သဘောကိုကြည့်။နောက်និရောဓတမျိုးကတော့အစ္ဆန္ဒនិရောဓခေါ်တယ်အတ္တင်္ဂရတအငိမ့်တနိဗ္ဗာန်ပဲနော်အဲ့ဒီនិရောဓသဘောကိုဆိုက်အောင်
နှလုံးသွင်းထားခဲ့ရင်ယံကိစိသမုဒိယဓမ္မသဗ္ဗန္တနိရောဓဓမ္မသမုဒိယသစ္စာကြောင့်ဖြစ်နေတဲ့ဒုက္ခသစ္စာတရားရှိတယ်ထို့ဒုက္ခသစ္စာတရားသမုဒိယသစ္စာနှစ်ပါးတို့သည်နိရောဓသဘောသာရှိတယ်လို့တစ်ချက်ထည့်ဆွဲစုပြီးတော့မြင်အောင်ရှုတဲ့နည်းပဲနော်အဲ့ဒီနည်းနဲ့ရှုရင်လည်းဓမ္မနုပါဒနာတတိပ္ပံကိုပွားနေတယ်လို့ခေါ်ပါတယ်နော်ဒါကြောင့်တတိပ္ပံဘယ်နှပါးဖြစ်သွားလဲ၄ပါးအဲ့ဒီတတိပ္ပံ၄ပါးကိုမပွားဘဲနဲ့အရိယာမတရားကိုရတဲ့ပုဂ္ဂိုလ်ဆိုတာရှိကောင်းသလားမရှိကောင်းဘူးဒီတော့ဘာမှရှုကျင်တဲ့ဆန္ဒမရှိတော့ဘူးဘာမှလည်းမလုပ်ချင်တော့ဘူးဘာမှမလုပ်ချင်တော့ဘူးအငိမ့်တက်ကိုပဲမျက်မှောက်ပြုပြီးနေချင်းပါတဲ့ဆုံယုံတဲ့တော့ဒီအငိမ့်တက်ကမျက်မှောက်ပြုလို့ရပါမလားမရနိုင်ဘူးတစုံတစ်ခုသောတရားတွေကိုမရှုဘဲမသုံးသပ်ဖြင့်တတိပဌံ၄ပါးထဲမှာပါနေတဲ့တရားတစ်ခုကိုကာယ ानु ဘသနာကိုဖြစ်စေဝေဒနာ ानु ဘသနာကိုဖြစ်စေသိဒ္ဓ ानु ဘသနာကိုဖြစ်စေဓမ္မ ानु ဘသနာကိုဖြစ်စေဥတည်ပြီးတော့တတိပဋ္ဌာန်ကျင့်စဉ်ကိုမကျင့်ဘဲနဲ့ဘာဝနာလုပ်ငန်းဆိုတာမရှိကောင်းဘူးမဲ့ဖို့နိဗ္ဗာန်ဆိုတာကလည်းမရကောင်းဘူးနော်ဒါကြောင့်နာဟိသတုသစ္စာကမ္မထာနာကထာယဝိနာသာဝကနာအရိယမကအဓိကမောအဋ္ဌိဒီစကားကအရေးကြီးတယ်နော်ဤအကြောင်းကိုဆိုရသောဝါဟိမန္လဘေဤဝါဟိအကြောင်းကိုဆိုရသောသတုသစ္စာကမ္မထာနာကထာယသစ္စာလေးပါးကမ္မထံနှင့်သတ္တောတရားစကားနှင့်ဝိနာကင်း၍သာဝကနံသာဝကတို့အားအရိယာမဂ္ဂအဓိကမောအရိယာမတရားကိုရရှိခြင်းမြည်သည့်နတ်အဋ္ဌိမရှိခဲ့ဘူးပဲသစ္စာလေးပါးနှင့်သတ္တဲ့တရားစကားနှင့်ကင်းပြီးတော့သာဝကတွေမဲ့ဖို့နိဗ္ဗာန်ရတယ်ဆိုတာတခါမှမရှိခဲ့ဘူးဘူးနော်ဣမံဂါထံသုတ္တဝါဒီပါဏဣဒံသောကဝိနောဒနာဝတိနဗုဒ္ဓိဒါယဂါထာယပထမံသုဒ္ဓတာဟုတ်တံဒါကြောင့်ဒီကာတာလေးကျမ်းနာရတယ်လို့ဒီလိုဘာကြောင့်ပြောရတယ်လို့မင်းရင်တော့ဒီကာတာလေးကသောကဝိနောဒနာဝတိနသောကကိုပဲဖြောသည်အစွဖြင့်ဗုဒ္ဓိတာယဂါထာယဖြစ်ပေါ်လာသောဂါထာကိုဖြစ်ပေါ်လာသောဂါထာကိုပထမရှုစွာသုဒ္ဓတာကျမ်းနာရသည့်အဖြစ်ကြောင့်ဟုတ်တံမိတ်ဆိုခြင်းဖြစ်ပေ၏ဒီကာတာလေးကျမ်းနာလိုက်တဲ့အခါသောကတွေပျောက်သွားတယ်ပျောက်သွားတယ်ဆိုတာကအကျွတ်မဲ့ချုပ်သွားတယ်ပြောတာတော့မဟုတ်ဘူးခိတ္တရာယီအဖြစ်ငြိမ့်သွားတယ်နော်စိတ်အစဉ်မှာဥပါခြင်းဖြင့်အနေအဖြင့်သင်္ချာဖြစ်နေတဲ့သောကတွေရက်ဆက်သွားတယ်။အနုတ္တိယတက်ကတော့ကြံမယ်ပေါ့နော်။အဲ့ဒီရက်ဆက်သွားတဲ့ဂါထာလေးကိုသာလျှင်ဥဒေပြီးတော့ပြောခြင်းဖြစ်ပါတယ်နော်။ဒီဂါထာလေးကြားနာပြီးတဲ့အချိန်ခါမှာဆက်လက်ပြီးတော့မြတ်စွာဘုရားကသစ္စာလေးပါးနဲ့စတဲ့တရားစကားတွေကိုဟောပြတယ်။ဟောလိုက်တဲ့အခါမှာထိုသစ္စာလေးပါးနဲ့စတဲ့တရားဒေသနာတော်ရဲ့အဆုံးမှသာလျှင်သောတာပတ္တိဘုဟုတည်သွားခြင်းဖြစ်တယ်လို့ဒီလိုမှတ်ပါတယ်နော်ဒါကြောင့်သူကတတိပဌံကျင့်စဉ်နဲ့ကျင်းပြီးတော့မဲ့ဖို့နိဗ္ဗာန်ရနိုင်တဲ့ပုဂ္ဂိုလ်ဆိုတာရှိကောင်းလားမရှိကောင်းဘူးဒီတော့ဒီစကားလေးကိုလိပ်ပတ်လိုက်အောင်နည်းနည်းတော့ထပ်ပြီးပြောဖို့လိုလားပြန်တယ်ခொနကမန္တတိအမတ်ကြီးကိုဘုရားဟောတဲ့ဂါထာလေးကိုကြည့်ပြီးတော့ဝိပဿနာဆိုတာကအတိတ်နာကမရှိကောင်းဘူးဒီလိုပြောကြတယ်တချို့ယံဘုံဝေတံဝီတော်တိဟိပိစတိမဟုကိဉ္စနံမေဇေစိနောကေတတိဥပတံတောစရိတ်တတိပုဗ္ဗေအတိတ်ခောညာလွန်လည်ပြီးတဲ့ခန္ဓာငါးပါး၌ယံအခြင်းတွေတာတမဲ့နေတဲ့တဏှာတံကိလေသာတရားအပေါင်းသည်အဋ္ဌိစီတံထောတဏှာတွေတာတမဲ့မှုကိလေသာတရားအပေါင်းကိုဝိသောတေဟိစင်ကြအောင်သုတ်သင်ရှင်းလင်းပါလေလောအတိတ်ဖြစ်တဲ့ခန္ဓာငါးပါးအပေါ်၌တွေတာတမဲ့နေတဲ့တဏှာတန်ကိလေသာတရားတွေကိုစင်ကြအောင်သုတ်သင်ရှင်းလင်းပါလို့ဒီလိုဘုရားကနိဗ္ဗာန်အဲ့ဒီနိဗ္ဗာန်ကိုဘာပြောလဲအတိတ်ကိုမရှုနဲ့သူတို့ကဒီလိုဘာသာပြန်တယ်နော်ကဲနောက်တစ်ခုပိစ္ဆာတိမဟုကိဉ္စနံနောက်အနာဂတ်ဖြစ်တဲ့ခန္ဓာ၅ပါးရှိအဲ့ဒီခန္ဓာ၅ပါးအပေါ်၌လေရာဂစသည်တို့ဖြင့်ကြောင်းကြမှုတောင်းတမှုတွေမရှိပါစေနဲ့လို့ဒီလိုဘုရားကဟောတယ်အဲ့ဒါကိုလည်းအနာဂတ်မရှုပါဘူးလို့ဘာသာပြန်ကြပြန်လေနော်မေဇေစေနောကေတတိအလဲဖြစ်တဲ့ခန္ဓာ၅ပါးရှိတယ်အဲ့ဒီခန္ဓာ၅ပါးမှာလဲတဏှာဒိဋ္ဌိတို့ဖြင့်ငါငါဟာလို့မစွဲယူပါနဲ့မစွဲယူခဲ့ဘူးဆိုရင်တော့ကိလေသာအပူတွေငြိမ့်သွားမယ်လို့ဒီလိုဘုရားကနိဗ္ဗာန်ဒါဖြင့်တဏှာဒိဋ္ဌိမဖြစ်ရဘူးလို့ပြောတာပေါ့ဒီနည်းအဖြင့်တဏှာဒိဋ္ဌိဥဆောင်နေတဲ့ကိလေသာတွေအလဲခန္ဓာ၅ပါးခေါ်တဲ့ပစ္စုပန်ခန္ဓာ၅ပါးအပေါ်နဲ့မဖြစ်ပါစေနဲ့အတိတ်ခန္ဓာ၅ပါးအပေါ်မှာလဲရာဂစတဲ့ကိလေသာအညစ်အကြေးတွေကိုစင်ကြယ်အောင်သုတ်သင်ရှင်းလင်းပါဆိုတော့
အတိတ်ခန္ဓာ၅ပါးအပေါ်၌လည်းရာဂဆရကိလေသာတွေမဖြစ်ပါစေနဲ့လို့ပြောတာပဲဟုတ်ကလားအနာဂတ်ဖြစ်တဲ့ခန္ဓာ၅ပါးရှိတယ်အဲ့ဒီခန္ဓာ၅ပါးအပေါ်မှာလည်းရာဂစသည်တို့ဖြင့်ကြောင်းကြမှုတောင့်တမှုတွေမရှိပါစေနဲ့ဆိုတော့အနာဂတ်ခန္ဓာ၅ပါးအပေါ်မှာလည်းကိလေသာမဖြစ်ပါနဲ့လို့မဖြစ်ပါစေနဲ့လို့ဒီလိုပဲဟောလို့ရင်ဖြစ်တယ်ပြီးတော့အတိတ်ခန္ဓာ၅ပါးအပေါ်မှာလည်းကိလေသာမဖြစ်ပါစေနဲ့အနာဂတ်ခန္ဓာ၅ပါးအပေါ်မှာလည်းကိလေသာမဖြစ်ပါစေနဲ့ပိဿုဗံခန္ဓာ၅ပါးအပေါ်မှာလည်းကိလေသာမဖြစ်ပါစေနဲ့လို့ဒီလိုပြောလို့တဲ့ဂါထာတစ်ခုသာဖြစ်တယ်။အဲဒီတော့ဒီပိဿုဗံခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်အောင်ဘာလုပ်ရမလဲ။အဲဒီအချက်နဲ့ပတ်သက်ပြီးတော့ဦးဇင်းတို့ဥပရိဘာဏာတအထက်ကရာသံမြေနာ181 182မှာရှင်းထားတယ်နော်။နာဟိရတိတိဝိပါဒနာယအဘာဝတောတဏှာဒိဋ္ဌိဟိအာဂတိယတိနာတံဟိရတိတိဝိပဒနာယဘာဝေနတဏှာဒိဋ္ဌိနာဂတိယတိ။တံဟိရတိတဏှာဒိဋ္ဌိတို့ရဲ့ဆွဲငင်မှုဒဏ်ကိုခံရတယ်။ဘာကြောင့်ခံရတယ်လို့မေးတော့ဝိပဒနာယအဘာဝတော့တဏှာဒိဋ္ဌိအာဂတိယတိ။ဝိပဒနာယဝိပဒနာဉာဏ်ဤအဘာဝတော့မဖြစ်ခြင်းကြောင့်တဏှာဒိဋ္ဌိတဏှာဒိဋ္ဌိတို့ကအာဂတိယတိဆွဲငင်၍နေပေ၏။ဝိပဿနာဉာဏ်မဖြစ်တဲ့အတွက်ကြောင့်တဏှာဒိဋ္ဌိရဲ့ဆွဲငင်မှုကိုခံရတယ်။နတံဟိရတိတိဝိပဿနာယဘာဝေနတဏှာဒိဋ္ဌိနာဂတိယတိ။နတံဟိရတိတိတဏှာဒိဋ္ဌိတို့ရဲ့ဆွဲငင်မှုကိုမခံရဟုဒီကဝိပဿနာယဝိပဿနာဉာဏ်ဤဘာဝေနထင်ရှားဖြစ်ပေါ်၍နေခြင်းကြောင့်တဏှာဒိဋ္ဌိဟိတဏှာဒိဋ္ဌိတို့ကနာဂတိယတိမဆွဲငင်အမဆွဲငင်နိုင်ပေ။ဝိပဿနာဉာဏ်ဤထင်ရှားဖြစ်နေတဲ့အတွက်တဏှာဒိဋ္ဌိတို့ကမဆွဲငင်တော့ဘူးဒီတော့ပိဿုဗံခန္ဓာ၅ပါးအပေါ်မှာပြောနေတာနော်ဒီတော့ပိဿုဗံခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိတို့ရဲ့ဆွဲငင်တဲ့ဒဏ်ကြိုက်တွေမဖြစ်ခြင်းရင်ဘာလုပ်ရမလဲပိဿုဗံခန္ဓာ၅ပါးအပေါ်နဲ့ဝိပဿနာဉာဏ်ဤဖြစ်အောင်ကြိုးစားပိဿုဗံခန္ဓာ၅ပါးအပေါ်နဲ့ဝိပဿနာဉာဏ်ဖြစ်အောင်ကြိုးစားခြင်းနဲ့ယောဂီသူတော်ကောင်းကပိဿုဗံခန္ဓာ၅ပါးဆိုတာဘာလဲမသိဘူးဘယ်လိုလုပ်ပြီးတော့ကြိုးစားမလဲဝိပဿနာဉာဏ်ဖြစ်အောင်ဘယ်လိုလုပ်ကြိုးစားမလဲစဉ်းစားကြည့်လေနော်ဘာဖြစ်လို့လဲဝိပဿနာဆိုတာကအနိစ္စာဒီဝသေနဝိဝိတေဟိအာကာရေဟိဓမ္မေပတ္တိတိဝိပဿနာဟောအထသလင်းထကရကရှင်းထားတယ်နော်အနိစ္စာဒီဝသေနအနိစ္စာသတိတို့အစွမ်းဖြင့်ဝိဝိတေဟိအာကာရေဟိအထူးထူးသောအချင်းရာတို့ဖြင့်ဓမ္မေယုံ난ကြောင့်ကြောသင်္ခါရတရားစုတို့ကိုပတ္တိတိအောင်မြောင်းရှုထာဤဣတိတ္တသမထောကြောင့်ဝိပဿနာဝိပဿနာမြည်ဤဒုက္ခတစ္ဆာအမိရနေတဲ့ခန္ဓာ၅ပါးသမုဒိယတစ္ဆာအမိရနေတဲ့ကြောင်းကြောဆက်ပရိစ္ဆသမုပ္ပါသဘောတရားအဲ့ဒီဒုက္ခတစ္ဆာတရားသမုဒိယတစ္ဆာတရားနှစ်ပါးကိုသင်္ခါရတရားဤလို့ခေါ်တယ်ဒုသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတော့ရှုပွားသုံးသပ်နေတဲ့ဉာဏ်ကိုဝိပဿနာလို့ခေါ်တာဒီတော့ဒီသင်္ခါရတရားတွေဖြစ်ပြီးပြည့်နေတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနိစ္စလို့တွင်းနေရှုတယ်။ဖြစ်ခြင်းပြည့်ခြင်းဖြင့်အနိစ္စခံရတဲ့သဘောတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးဒုက္ခလို့တွင်းနေရှုတယ်။မပြည့်စည်ပဲအကျိခဲအခိုင်အမာအနှစ်သာရအဖြစ်တည်နေတဲ့အတ္တမဟုတ်တဲ့သဘောတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အနတ္တလို့တွင်းနေရှုတယ်။အဲဒီလိုအနိစ္စလို့တွင်းနေရှုနေတဲ့ဉာဏ်ဒုက္ခလို့တွင်းနေရှုနေတဲ့ဉာဏ်အနတ္တလို့တွင်တွင်ရှုနေတဲ့ဉာဏ်တွေကိုဝိပဿနာဉာဏ်လို့ခေါ်ပါတယ်။ဒီဝိပဿနာဉာဏ်ဖြစ်ရဲ့အတွက်ကဒုက္ခသစ္စာအမိယနေတဲ့တစ္ဆေတမျိုးသောအခြင်းဖြစ်တည်နေတဲ့ခန္ဓာ၅ပါး။မမှုရိယသစ္စာအမိယနေတဲ့ကြောင်းကျိုးဆက်ပရိစ္ဆသမုပ္ပါသဘောတရား။အဲ့ဒီဒုက္ခသစ္စာတရားသမုဒိယသစ္စာတရားနှစ်ပါးကိုမှမတည်သေးတဲ့ပုဂ္ဂိုလ်အဖို့ဒီဝိပဿနာဉာဏ်ဖြစ်နိုင်ပါမလား။မဖြစ်နိုင်ဘူး။ဒါကတော့တတိထားကြနော်။ဒါကြောင့်ဝိပဿနာဉာဏ်တော်မဖြစ်ခဲ့ရင်တော့ထိုပုဂ္ဂိုလ်ရဲ့တဏ္ဍာမပုဗ္ဗဘာကတတိပ္ပဏအမက်ကလို့ခေါ်ဆိုအပ်တဲ့အရိယာမက်ရဲ့ရှေ့ဖို့၌ကျင့်ရမယ်တတိပ္ပဏကျင့်စဉ်ဆိုတာဖြစ်ပလားမဖြစ်သေးဘူးထိုတတိပ္ပဏကျင့်စဉ်မှမကျင့်တဲ့ပုဂ္ဂိုလ်သည်နိဗ္ဗာန်ရမလားမရနိုင်ဘူးအရိယာမက်ရမလားမရနိုင်ဘူးဒီလိုပြောတာနော်ဒါကြောင့်ခုဒီနေရာမှာအလဲဖြစ်နေတဲ့ခန္ဓာ၅ပါးအပေါ်၌တဏှာဒိဋ္ဌိမဖြစ်ခြင်းရဲ့အလဲဖြစ်တဲ့ခန္ဓာ၅ပါးအကြောင်းတရားနဲ့တကွာသောခန္ဓာ၅ပါးပေါ့နော်အဲ့ဒီခန္ဓာ၅ပါးတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးရှုခဲ့ရင်ဒီခန္ဓာ၅ပါးတို့အပေါ်နဲ့ငါငါဟာလို့စွဲနေတဲ့တဏှာဒိဋ္ဌိမာနစွဲတွေပြိုထွက်သွားမယ်အ
အဲ့ဒီလိုပြုံသွားခဲ့ရင်တော့ကိလေသာအပူငြိမ့်မယ်လို့ဒီလိုဘုရားကဟောတယ်။ဒီတော့ပိစ္ဆဝံခန္ဓာ၅ပါးအပေါ်၌တဏှာဒိဋ္ဌိတွေရဲ့ဆွင့်င်တဲ့ဓာန်ကလွတ်သွားအောင်မလုပ်ရမလဲ။ပိစ္ဆဝံခန္ဓာ၅ပါးကိုလက္ခဏာရဲ့၃ဓာတ်တစ်လက်စီတင်ပြီးတော့ဝိပဿနာချုပ်ဖို့လိုတယ်။ကဲအတိတ်ခန္ဓာ၅ပါးကြတော့အတိတ်ခန္ဓာ၅ပါးအပေါ်မှာလည်းဘုရားရှင်ကတဏှာဒိဋ္ဌိတွေကိုမဖြစ်အောင်ကြိုးစားဖို့ဟောတယ်။သင်ကျက်သွားအောင်တဏှာဒိဋ္ဌိအငြိအကြည့်တွေစင်ကြဲတော့အောင်သုတ်တင်ရှင်းလင်းပါလို့ဆိုတော့တဏှာဒိဋ္ဌိမဖြစ်အောင်ကြိုးစားပါဒီလိုပြောနေတယ်တဏှာဒိဋ္ဌိမဖြစ်အောင်ဘယ်လိုလုပ်ရမလဲပိစ္ဆဝံခန္ဓာ၅ပါးအပေါ်နဲ့တဏှာဒိဋ္ဌိမဖြစ်အတွက်ဝိပဿနာရှုရတယ်ဆိုရင်အတိတ်ခန္ဓာ၅ပါးအပေါ်မှာတွေ့တန်နေတဲ့တဏှာဒိဋ္ဌိတွေပြိုကွဲရေးအတွက်လည်းဘာလုပ်ရမလဲအတိတ်ခန္ဓာ၅ပါးကိုဝိပဿနာရှုဖို့ဒါပဲရှိလွယ်လွယ်လေးပါနော်အနာဂတ်ခန္ဓာ၅ပါးအပေါ်နဲ့ရာဂစားတဲ့ကြောင်းကြမှုတွေမဖြစ်ပါစေနဲ့ဆိုတော့အနာဂတ်ခန္ဓာ၅ပါးအပေါ်မှာလည်းအကုသိုလ်ကိလေသာအငြိအကျေးတွေမဖြစ်ပါစေနဲ့အနာဂတ်ခန္ဓာ၅ပါးအပေါ်မှာလည်းတဏှာဒိဋ္ဌိစားတဲ့ကိလေသာအငြိအကျေးတွေမဖြစ်ပါစေနဲ့လို့ဘုရားရှင်ကတိုက်တွန်းထားတယ်နော်အနာဂတ်ခန္ဓာ၅ပါးအပေါ်၌တဏှာမာနဒိဋ္ဌိစားတဲ့ဒီအစွဲတွေပြိုသွားအောင်မလုပ်ရမလဲအနာဂတ်ခန္ဓာ၅ပါးကိုဝိပဿနာရှုဖို့လိုတယ်နော်ဒီချက်ကမြင်းတပြေးတီးသွားတဲ့ပုံစံပါနော်ဒီတော့ပိစ္ဆုပန်ခန္ဓာ၅ပါးအပေါ်မှာဆွဲနေတဲ့အစွဲတွေပြုတ်ခြင်းပိစ္ဆုပန်ခန္ဓာ၅ပါးကိုဝိပဿနာရှုရတယ်အတိတ်ခန္ဓာ၅ပါးအပေါ်မှာဆွဲနေတဲ့အစွဲတွေပြုတ်ခြင်းအတိတ်ခန္ဓာ၅ပါးကိုဝိပဿနာရှုရတယ်အနာဂတ်ခန္ဓာ၅ပါးအပေါ်မှာဆွဲနေတဲ့အစွဲတွေပြုတ်ခြင်းအနာဂတ်ခန္ဓာ၅ပါးကိုဝိပဿနာရှုရတယ်အတိတ်ခန္ဓာ၅ပါးဆိုတာဘယ်လိုနေလဲမသိဘူးအနာဂတ်ခန္ဓာ၅ပါးဆိုတာဘယ်လိုနေလဲမသိဘူးမသိတာတွေတပုံကြီးထန့်ထားတဲ့ပုဂ္ဂိုလ်အဖို့အတိတ်ခန္ဓာ၅ပါးအနာဂတ်ခန္ဓာ၅ပါးတွေကိုအာယုံယူပြီးဖြစ်ပေါ်နေတဲ့ဒီဝိပဿနာဉာဏ်ဆိုတာလည်းဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးဒါကြောင့်ဦးဇင်းတို့မြတ်စွာဘုရားကဒီဗတ္တိကရတ္တသုတ်တံပေါ့လေနော်ဗတ္တိကရတ္တသုတ်တံဤကတော့ဥပရိပါဏတပါဠိတော်မှာတတော်ခမ်းမြတ်များလာရှိပါတယ်နော်ဒုဗတ္တိကရတ္တသုတ်တံမြတ်မှာဘုရားရှင်ကအတိဒါနနာဂမေယအနာပတိကင်ခေအနာဂတံယဒတိတံဘိနန္တံအဘတင်္စအနာဂတံဆိုပြီးဒီလိုဟောထားတဲ့ဂါထာလေးရှိတယ်။အဲဒီဂါထာလေးနဲ့ခုနကသန္တိအမကြီးကိုဟောတဲ့ဂါထာလေးကိုပုံစံတူထားပြီးတော့အဓိပ္ပာယ်ရှင်းကြတာပဲနော်။ဘာပြောလဲ။အတိဒါနေဖြစ်တဲ့ယံအကျဉ်ခန္ဓာ၅ပါးသည်အဋ္ဌိရှိတံတို့အတိဖြစ်တဲ့ခန္ဓာ၅ပါးသည်လိဘိနန္ချုံဆုံးပြပြုံးခဲ့လေပြီ။တတ္တမထိုကြောင့်အတိဒါအတိဖြစ်တဲ့ခန္ဓာ၅ပါးကိုနာနာဂမေယတနာတိတိတို့ဖြင့်ငါငါဟာဟု၍အစဉ်မလိုက်လေရာ။နာနာဂမိယတိတဏှာဒိဋ္ဌိနာနုပစ္စယဆိုပြီးအထကရကဖွင့်ထားပါတယ်နော်ပါဠိတော်ကိုကြည့်ပြီးဖွင့်နေတဲ့အဖွင့်ဖြစ်ပါတယ်တဏှာဒိဋ္ဌိတွေနဲ့အစဉ်မလိုက်ရဘူးဆိုတဲ့ဇကားတက်ခုဘုရားဟောထားတယ်အဲ့ဒီတဏှာဒိဋ္ဌိတို့ဖြင့်အစဉ်မလိုက်ရဆိုတဲ့ဇကားကိုကြည့်ပြီးတော့ခေတ်ကဘယ်လိုဘာသာပြန်လဲအတိတ်ကိုမရှုရဘူးလို့ဘာသာပြန်တာတခါကြီးတွေစဉ်းစားကြည့်တာအတိတ်ခန္ဓာ၅ပါးကချုပ်ဆုံးပြပြုံးခဲ့ပြီဖြစ်တယ်ဒါကြောင့်အတိတ်ခန္ဓာ၅ပါးကိုလည်းတဏှာဒိဋ္ဌိနဲ့အစင်မလိုက်ပါနဲ့လို့ဘုရားကဒီလိုဟောတာအတိတ်ခန္ဓာ၅ပါးဒီချုပ်ဆုံးပြုံးပြုံးခဲ့ပြီဖြစ်တယ်မရှိတော့ဘူးမရှိတဲ့အတွက်ရှုမြတ်လို့မရှုနဲ့လို့ဒီလိုပြောတာဆိုပြီးခေတ်ကဘာသာပြန်နေတာမရှိလို့သာရှုမြတ်ကြဇဒန်းဆိုရင်တော့တခါကြီးတွေပုဗ္ဗေနိဗ္ဗာန်တို့ဒီအဘိညာဉ်တို့ကျောင်းကျောဆက်ပရိစ္ဆာသမုပ္ပါရှုနေတဲ့ဝိပဿနာဉာဏ်တို့ဆိုတာအတိပဲရှိပါအောင်မလားမရှိတော့ဘူးနော်ကဲနောက်တစ်ခုအနာဂတံအနာဂတ်ဖြစ်တဲ့ယံအကျဉ်ခန္ဓာ၅ပါးတိအဋ္ဌိရှိတံပြိထောအနာဂတ်ဖြစ်တဲ့ခန္ဓာ၅ပါးတိလည်းပဲအပတံမရောက်ရှိလာသည်မဖြစ်ပေါ်လာသည်တတ္တမထို့ကြောင့်အနာဂတံအနာဂတ်ဖြစ်တဲ့ခန္ဓာ၅ပါးကိုလည်းပဲနဗတိကင်ကေတဏှာတိတိတို့ဖြင့်မမျောလင့်မတောင့်တလျာအနာဂတ်ဖြစ်တဲ့ခန္ဓာ၅ပါးကလည်းမဖြစ်ပေါ်လာသေးဘူးမရောက်ရှိလာသေးဘူးဒါကြောင့်အနာဂတ်ဖြစ်တဲ့ခန္ဓာ၅ပါးအပေါ်၌လည်းတဏှာတိတို့ဖြင့်လှမ်းပြီးတော့မျောလင့်တောင့်တပြီးမနေပါနဲ့လို့ဒီလိုဟောထားတယ်အဲ့ဒီဂါထာလေးကြည့်ပြီးတော့အတိတ်နာကမရှိပါဘူးလို့တွင်တွင်ပြောကြတာပဲအဲ့ဒီဂါထာမှာနာဘူးထမှာပေါ့တချို့နာဘူးတဲ့ပိဋကတ်တွေတော့ရှိပါတယ်မနာဘူးတဲ့ပိဋကတ်တွေအတွက်ပြောရင်ပေါ့နော်အတိတ်နာနာဂမေယအတိတ်ကိုမလိုက်ရဘူးဆိုတာကိုဘုရားရှင်ကသူကိုယ်တိုင်စကလုံးရှင်းထားပါတယ်နော်ကတိဇာဘေခဝေအတိတ်အနာဂမေဒီဘေခွေစိတ္တယံတို့ကတိဇာအဘေဘုံဘေပန်းဘေနီလာအဖြစ်အတိတ်အတိတ်ကိုအနာဂမေဒီအစဉ်လိုက်၍နေလေသည်အတိတ်လိုက်တယ်ဆိုတော့ဘယ်လိုလိုက်တာလဲတဲ့ဧဝရူပဟောတိအတိတမထာနံဒီတထနန္ဒိသမနောနေတိဧဝရူပဤကဲ့သို့သောယုတ်တရားတိအဟောတိဖြစ်ခဲ့ဘူးလေပြီ
အတိဓမ္မဒါနအတိအချိန်ကကလဒုက္ခဣဝရူပဤကဲ့သို့သောယုတ်တရားသည်အဟောတင်ဖြစ်ခဲ့ဘူးလေပြီဣတိဤသောတတ္ထတို့အတိဖြစ်တဲ့ယုတ်တရားပေါ်၌နန္ဒိနှစ်သမုနန္ဒီတရားကိုသမနောနေတိဖြစ်စေ၏အတိတ်တုန်းကငါရဲ့ယုတ်တရားသည်ဒီလိုဖြစ်ခဲ့တယ်ဆိုပြီးအတိဖြစ်တဲ့ယုတ်တရားအပေါ်၌နှစ်သမုနန္ဒီတရားကိုဖြစ်စေတယ်တို့ငငယ်တုန်းကတော့ကွာလူကျော်လူလှတွေပေါ့ဟုတ်တယ်မလားရှင်ပြည်တုန်းကရွှေဒီဆောင်းခဲ့ဘူးတာလေးကိုလှမ်းပြီးလွှမ်းနေကြတယ်အတိတ်ဖြစ်တဲ့ခန္ဓာငါးပါးအပေါ်၌နှစ်သမုနန္ဒီတရားကိုဖြစ်စေတယ်ဖြစ်စေရင်ဘာဖြစ်လဲအတိတ်ကိုလိုက်တယ်ဧဝံဝေရဏောဟောတိတိဓမ္မဒါနာတိတတ္ထနန္ဒိတမနောနေတိဧဝံသင်္ညောဟောတိတိဓမ္မဒါနာတိတတ္ထနန္ဒိတမနောနေတိဧဝံသင်္ခါရောဟောတိယိအတိဓမ္မဒါနာတိတတ္ထနန္ဒိတမနောနေတိဧဝံဝိညာဏောဟောတိတိဓမ္မဒါနာတိတတ္ထနန္ဒိတမနောနေတိငါရဲ့ဝေရဏသင်္ညာသင်္ခါရဝိညာဉ်ရအတိတ်တုန်းကဒီလိုဖြစ်ခဲ့တယ်ဆိုပြီးတော့အတိတ်ဖြစ်တဲ့ဒီဝေဒနာတင်ညာသင်္ခါရဝိညာဉ်ဤအပေါ်၌နှစ်သက်မှုနန္ဒီတရားကိုဖြစ်စေဖြစ်စေခဲ့ရင်ဘာဖြစ်လဲဧဝံခောဘိက္ခဝေအတိတံအနောခမေတိဘိက္ခဝေခြေသားယံတို့ဧဝံခောဤသောလျှင်အတိတံအတိခန္ဓာငါးပါးကိုအနောခမေတိအစဉ်လိုက်၍နေတိမိပေ၏ရှင်းရှင်းလေးပါအတိတ်ဖြစ်တဲ့ခန္ဓာငါးပါးအပေါ်၌နှစ်သက်မှုနန္ဒီတရားကိုဖြစ်စေရင်အတိတ်ကိုလိုက်တယ်ကဲအတိတ်လိုက်တဲ့ဆိုတာကိုနားလည်ရင်မလိုက်ဘူးဆိုတာကဘာလဲကထင်္စာဘိက္ခဝေအတိတံအနန္တခမေတိဘိက္ခဝေစေတယံတို့ကထင်္စာအဘယ်သို့လျင်အတိတံအတိတ်ကိုနန္ဒခမေတိအစဉ်မလိုက်လေသည်နိအတိတ်ကိုအစဉ်မလိုက်ဘူးဆိုတာကဘာပြောတာလဲဧဝံရူပဟောတိအတိတမဒါနံတိတထအနန္တိနသမနောနေတိအတိတမဒါနံအတိတ်အချိန်ကာလတုန်းကဧဝံရူပဤကဲ့သို့သောယုတ်တရားသည်ဟောတင်ဖြစ်ခဲ့ဘူးလေပြီဣတိဤသို့လျင်တတ္တတို့အတိတ်ဖြစ်တဲ့ယုတ်တရားအပေါ်၌နန္ဒိနှစ်သမုနန္ဒီတရားကိုနသမနောနေတိမဖြစ်စေအတိတ်တုန်းကငါရဲ့ယုတ်တရားကဒီလိုဖြစ်ခဲ့တယ်ဆိုပြီးတော့အတိတ်ဖြစ်တဲ့ထိုယုတ်တရားအပေါ်၌နှစ်သမုနန္ဒီတရားကိုမဖြစ်စေဘူးဧဝံဝေရဏောဟောတိအတိတမဒ္ဒနာတိတထနန္ဒိနသမနောနေတိဧဝံသင်္ချောဟောတိအတိတမဒ္ဒနာတိတထနန္ဒိနသမနောနေတိဧဝံသင်္ခါရောဟောတိအတိဓမ္မဒါနံတိတထနန္ဒိနသမနောနေတိဧဝံဝိညာဏောဟောတိအတိဓမ္မဒါနံတိတထနန္ဒိနသမနောနေတိအတိတ်တုန်းကငါရဲ့ဝေဒနာတင်ညာသင်္ခါရဝိညာဉ်တွေကဒီလိုဖြစ်ခဲ့ပါတယ်ဆိုပြီးတော့ထိုအတိတ်ကဖြစ်ခဲ့တဲ့ဝေဒနာတင်ညာသင်္ခါရဝိညာဉ်တွေအပေါ်၌နှစ်သက်မှုနန္ဒီတရားကိုမဖြစ်စေဘူးဧဝံခောဘိက္ခဝေအတိဓာနန္ဒခမေတိဘိက္ခဝေခြေသားယံတို့ဧဝံခောဤသို့လျှင်အတိတအတိတ်ကိုနာနောကမေတိအစဉ်မလိုက်သည်မြည်ပေ၏ဟောလူလလေးအတိတ်ခန္ဓာငါးပါးအပေါ်၌တဏှာဒိဋ္ဌိဖြင့်အတိတ်ကိုလိုက်တယ်အတိတ်ခန္ဓာငါးပါးအပေါ်၌တဏှာဒိဋ္ဌိမဖြစ်ရင်အတိတ်ကိုမလိုက်ဘူးမရှိပါဘူးဆိုတဲ့စကားဘယ်နှလုံးပါဒေသနာမှာယူဆပုံတစ်ခုလွဲချွတ်သွားရင်ကျင့်စဉ်တွေအလုံးမလွဲတော့ဘူးလားဘယ်လိုလွဲလဲအတိတ်ကိုမရှုကောင်းဘူးဆိုတဲ့ပုဂ္ဂိုလ်ကမရှုရဘူးဆိုတဲ့ပုံသင်စည်းကမ်းကိုဥထိပ်ရပန်းစင်ပြီးတော့သူကဝိပဿနာအလုခန်းနဲ့ဝင်လာတယ်။ဝင်လာလိုက်တဲ့အတွက်ထိုပုဂ္ဂိုလ်ကအတိတ်ခန္ဓာငါးပါးလုံးလုံးကိုလှည့်မကြည့်တော့ဘူး။လုံးလုံးလှည့်မကြည့်တဲ့ပုဂ္ဂိုလ်ဒီကြောင်းကျိုးဆက်ပရိစ္ဆာသမုပ္ပါဒသဘောတရားကိုသူကိုယ်တိုင်ဉာဏ်ပညာမျက်စိဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖောက်ပြီးသိအောင်ရှုအောင်မလား။မရှုတော့ဘူး။ဘာဖြစ်လို့လဲ။အတိတ်နာကဆိုတာမရှုကောင်းဘူးဆိုတဲ့စီးမြင်ဥပဒေကိုသူကဥထိပ်ရယ်ပန်းစင်ပြီးတော့မှကမ္မထမ်းကြောင့်လည်းဝင်လာတဲ့ပုံကိုဖြစ်နေတယ်။အတိတ်နာကကိုလုံးလုံးမရှုခဲ့ရင်လည်းဒီပရိစ္ဆသမုပ္ပါဒ်ကြောင်းကျိုးဆက်သဘောတရားဆိုတာကသိနိုင်တဲ့စွမ်းအားရှိပါမလား။မရှိဘူး။ဒီကြောင်းကျိုးဆက်ပရိစ္ဆသမုပ္ပါဒ်သဘောတရားဒီသမုဒိယတစ္ဆာမြည်တယ်ဆိုပြီးတော့အင်္ဂုတ္တောတိကအနိဗ္ဗာတိဋ္ဌာရဏသုတ်တံမှာဘုရားရှင်အတိကျဟောထားပါတယ်။ဝိဇ္ဇာကြောင့်သင်္ခါရဖြစ်ဖို့သင်္ခါရကြောင့်ဝိညာဉ်ဖြစ်ဖို့ဝိညာဉ်ကြောင့်နာယောဖြစ်ပုံစားတဲ့ကြောင်းကျိုးဆက်ပြိစ္ဆာသမုပ္ပါဒ်သဘောတရားကိုကိုယ်တိုင်မျက်မှောက်ထွန်းဖောက်သိခဲ့ရင်သမုဒိယသစ္စာကိုသိပြီးမြည်တဲ့အကြောင်းဘုရားရှင်ကိုတော်တိုင်အတိအကျဟောထားတယ်။ခொနကဘာဝကတော့နိဗ္ဗာန်ရရှိရေးအတွက်သစ္စာ၄ပါးကတော့ဧကံမုတ်ချက်သိရတော့သစ္စာ၄ပါးထဲမှာတစ်ပါးအဖြစ်အကျုံးဝင်နေတဲ့ဒီကြောင်းကျိုးဆက်ပြိစ္ဆာသမုပ္ပါဒ်သဘောတရားဒီအတိတ်အနာကခန္ဓာ၅ပါးနဲ့ကင်းပြီးတော့ရှုလို့ရနိုင်တဲ့စွမ်းအားရှိသလားမရှိဘူး
သမုဒိယသစ္စာကအတိတ်နာကနဲ့ကင်းပြီးမဖြစ်နိုင်ဘူးဆိုတော့ဒုက္ခသစ္စာကတော့အတိတ်နာကနဲ့ကင်းပြီးဖြစ်နိုင်ရောသလားလို့ဒီလိုတော့မေးခြင်းရှိနော်ဒုက္ခသစ္စာတဲ့မှာလဲပိစုံပန်ခန္ဓာ၅ပါးဒီဒုက္ခသစ္စာဆင်းရဲဝင်တရားတွေကအစိမ့်ပိုင်းတစ်ခုမျှတာဖြစ်ပါတယ်နော်ဘာဖြစ်လို့လဲဒီဒုက္ခသစ္စာအမြင်ရနေတဲ့တရားတွေကဥပါဒါနဲ့ခန္ဓာ၅ပါးဆိုတာကတော့အလုံးကြားဘူးကြတယ်သံခိတ်ဒိနပိစုပါဒါနဲ့ခန္ဓာဒုက္ခဓမ္မစကြာရောက်တဲ့ပုဂ္ဂိုလ်တွေများကြတယ်အကျဉ်းချုပ်အဖြစ်ဥပါဒါနဲ့ခန္ဓာ၅ပါးဒီဒုက္ခသစ္စာမြည်တယ်လို့ဘုရားကအတိအကျဟောထားတယ်။ဟောထားတော့ဥပါဒါနဲ့ခန္ဓာ၅ပါးကလည်းရူပဥပါဒါနဲ့ခန္ဓာဝေဒနုပါဒါနဲ့ခန္ဓာသိညုပါဒါနဲ့ခန္ဓာသင်္ခါရဥပါဒါနဲ့ခန္ဓာဝိညာဉ်ဥပါဒါနဲ့ခန္ဓာဆိုပြီး၅မျိုးရှိတယ်။အဲဒီမှာရူပဥပါဒါနဲ့ခန္ဓာဆိုတဲ့စကလုံးကိုဘုရားရှင်ကိုရိုရင်ကခန္ဓာဝကတန်ရုပ်ပါဠိတော်မှာခန္ဓာသုတ်တံမှာနော်။ဘာကိုရူပဥပါဒါနဲ့ခန္ဓာခေါ်တယ်ဆိုတာကိုသူကအတိအကျရှင်းထားတယ်။ရူပကယုတ်တရားဥပါဒါနကတဏှာဒိဋ္ဌိတွေနဲ့ငံငါဟာလို့လှမ်းပြီးစွဲ့နေတာခန္ဓာကအစုအပုံတဏှာဒိဋ္ဌိတို့ဖြင့်ငံငါဟာလို့လှမ်းပြီးစွဲ့ယူပါဖြစ်တဲ့ယုတ်တရားအစုအပုံတွေကိုရုပ်ဥပါဒါနဲ့ခန္ဓာလို့အတူတူမှတ်ထားတိုးတော့အဲ့ဒီယုတ်တရားတွေကဘယ်လိုယုတ်တရားတွေလဲဆိုတာကိုဘုရားရှင်ကအတိအကျပြောထုတ်ပြီးဟောထားတယ်နော်ယံကိစီရူပအတ္တိဒါနာဂတပိစုံပါဏအစ္စတံဝဘိဓံဝဩလာရိကံဝသုခုမံဝဟိနဝပဏိတံဝယံတုရေတန္တိကေဝါနာတော်ဥပါဒာနိယအယံဥစ္စတိရူပဥပါဒာနဲ့ခန္ဓာဟောအတ္တယုတ်တရားပိစုံပံယုတ်တရားအနာကယုတ်တရားအစ္ဆဒယုတ်တရားဗိဒယုတ်တရားဩလာရိကခေါ်တဲ့ယုံကျန်တဲ့ယုတ်တရားဒုက္ခမခေါ်တဲ့သိမ်ဝိနုညာနဲ့ယုတ်တရားဟိနခေါ်တဲ့ယုံညာနဲ့ယုတ်တရားပဏိတခေါ်တဲ့မောမြတ်တဲ့ယုတ်တရားဒုရခေါ်တဲ့အတိညာနဲ့ဝေးနေတဲ့ယုတ်တရားတန္တိကခေါ်တဲ့အတိညာနဲ့နီးနေတဲ့ယုတ်တရားတဆက်တမျိုးသောအကျင့်ဖြင့်ဒီနည်းနဲ့ဒီယုတ်တရားအစုအပုံကြီးကိုပဲရူပပါဒနဲ့ခန္ဓာလို့ခေါ်တယ်။အလားတူပဲတဆက်တမျိုးသောအကျင့်ဖြင့်ဒီနည်းနဲ့ဝေဒနာအစုဘုံ၊သိညာအစုဘုံ၊သင်္ခါရအစုဘုံ၊ဝိညာဉ်အတိစိတ်အစုအပုံတွေကိုအတိအတိဒီညုပါဒနဲ့ခန္ဓာ၊သင်္ခါရပါဒနဲ့ခန္ဓာ၊ဝိညာဉ်တို့ပါဒနဲ့ခန္ဓာဒီညုပါဒနဲ့ခန္ဓာ၊ဝိညာဉ်တို့ပါဒနဲ့ခန္ဓာ၊သင်္ခါရပါဒနဲ့ခန္ဓာ၊ဝိညာဉ်တို့ပါဒနဲ့ခန္ဓာဆိုပြီးအတိအတိခေါ်ပါတယ်။ဒါကြောင့်အဲ့ဒီဥပါဒနဲ့ခန္ဓာ၅ပါးအပေါင်းကိုလည်းတစ်ဆက်တမျိုးသောအကျင့်ဖြစ်ဒီနည်းနဲ့ဥပါဒနဲ့ခန္ဓာ၅ပါးအပေါင်းကိုဘာသစ္စာလို့ခေါ်လဲဒုက္ခသစ္စာဒီဒုက္ခသစ္စာဒီအဲ့တွက်လဲအတိခန္ဓာ၅ပါးအနကခန္ဓာ၅ပါးဒုက္ခသစ္စာရှင်းနေမှာအကျုံးဝင်မနေဘူးလားဝင်နေတယ်ကြောင့်ကျိုးဆက်ပရိစ္ဆာသမုပ္ပါဒသမုဒိယသစ္စာဒီအဲ့တွက်လဲအတိခန္ဓာ၅ပါးအနကခန္ဓာ၅ပါးနဲ့ကျင့်ပြီးရှုလို့ရမလားမရဘူးဘာဖြစ်လို့လဲအတိတ်ခန္ဓာ၅ပါးဝိအတိတ်ကအကြောင်းတရားလို့ခေါ်ဆိုအပ်တယ်နော်ဝိဇာတနာဥပါဒံသင်္ခါရကံဒီရှိဒီစကလုံးနေရဲ့အဓိပ္ပာယ်ကတော့သူ့ဆိုင်ရာအပိုင်းကြမှာအပြည့်အစုံထပ်ပြီးပြောပါမယ်နော်ဝိဇာတနာဥပါဒံသင်္ခါရကံဆိုတဲ့အတိတ်ကအကြောင်းတရား၅ပါးကြောင့်ဒီပစ္စုပ္ပန်မှာဝိညာဉ်နာယုတ်တလရဏဖတ်တဝေနာခေါ်တဲ့အကျိုးတရား၅ပါးသင်္ချာဖြစ်ရတယ်ပစ္စုပ္ပန်မှာထပ်ပြီးပြည့်စုံပြောထောင်နေတဲ့ဝိဇာတနာဥပါဒံသင်္ခါရကံဒီကြောင့်နော်အနကမှာဝိညာဉ်နာယုတ်တလရဏဖတ်တဝေနာခေါ်တဲ့အကျိုးတရား၅ပါးသင်္ချာဖြစ်တယ်ဒီတော့အတိတ်ကဖြစ်ခဲ့တဲ့အဝိဇ္ဇာတနာဥပါဒံသင်္ခါရကံဆိုတာကအတိတ်ခန္ဓာ၅ပါးတို့ရဲ့အစိမ့်အပိုင်းလေးတစ်ခုသာဖြစ်ပါတယ်နော်အလားတူပဲပိစုံပံမှာဖြစ်ပေါ်နေတဲ့ဝိညာဏယောတလရဏဖတ်တာဝိညာဏခေါ်တဲ့အကျိုးတရား၅ပါးဆိုတာကလည်းပိစုံပံခန္ဓာ၅ပါးတို့ရဲ့အစိမ့်ပိုင်းသာဖြစ်တယ်အလားတူပိစုံပံမှာထပ်ပြီးပြည့်စုံပြည့်တော်နေတဲ့အဝိဇ္ဇာတနာဥပါဒံသင်္ခါရကံဆိုတာကလည်းပိစုံပံခန္ဓာ၅ပါးတို့ရဲ့အစိမ့်ပိုင်းတစ်စိတ်တစ်သာဖြစ်တာဖြစ်တယ်ဘုရားပိစုံပံအကြောင်းတရား၅ပါးကြောင့်နောက်အနာဂတ်မှာရရှိမယ်ဝိညာဉ်နာယုတ်တလရဏဖတ်တာဝိရဏခေါ်တဲ့အကျိုးတရား၅ပါးဆိုတာလဲအနာဂတ်ခန္ဓာ၅ပါးတို့ရဲ့အစိမ့်ပိုင်းတစ်ခုဖြစ်တာဖြစ်တယ်။ဒါကြောင့်အတိတ်ခန္ဓာ၅ပါးကိုတဲ့မှာအကျုံးဝင်နေတဲ့ဒီအဝိဇ္ဇာတနာဥပါဒံသင်္ခါရကံဆိုတဲ့အကြောင်းတရားတွေကိုဟိုတိုင်းမှန်စွာသိရသည်အတိတ်ခန္ဓာ၅ပါးကိုလှမ်းပြီးမရှုဘူးဆိုရင်သိနိုင်ပါမလားမသိနိုင်ဘူး။အနာဂတ်ခန္ဓာ၅ပါးထဲမှာအကျုံးဝင်နေတဲ့ဝိညာဉ်နာယုတ်တရဏဖတ်တာဝိညာဉ်ခေါ်တဲ့အကျိုးတရား၅ပါးကိုသင်္ချာသိကြပါတယ်ဆိုရင်လည်းနောက်အနာဂတ်ခန္ဓာ၅ပါးကိုလှမ်းမရှုရတဲ့ယင်လည်းသိနိုင်ပါမလားမသိနိုင်ဘူး။အဲ့ဒီကြောင့်ကျိုးဆက်ပြိစ္ဆာသမုပ္ပါသဘောတရားကိုမသိခဲ့ရင်သမုဒိယတစ္ဆာကိုမသိပြီးကြီးတယ်။ဒုသမုဒိယတစ္ဆာကိုမသိခဲ့ဘူး။သို့မဟုတ်ဒီကြောင့်ကျိုးဆက်ပြိစ္ဆာသမုပ္ပါသဘောတရားကိုမသိခဲ့ဘူးဆိုရင်ကောမေဖို့နိဗ္ဗာန်ရမလားမရဘူး။အကြိမ်များရပါတယ်လို့ဝန်ခံခဲ့ရင်ပေါ့။အဲ့ဒီဝန်ခံချက်ဒီဘာနဲ့တူမလဲ။ဒါကြီးတွေဘယ်လိုသဘောပေါက်လဲ။ဥစဉ်ကတော့သဗ္ဗညွတ်တဲ့ညာနဲ့ရှင်းပြန်ပြီးတော့
င်းငိမ့်သာသနာတခုတည်ထောင်တယ်လို့ဥစဉ်ကတော့သဘောပေါက်နေတယ်မဟုတ်ဘူးလားဒီဘုရားရှင်ကမဟာနိဒာနသုတ်ဓမ္မပေါ့ခဏခဏဟောနေတယ်နော်ဣဒ္ဓတာသာအနန္တဓမ္မတာအနန္တဘောဓအပရိဝေဒဧဝမယံပဇာတန္တကုလကဇာတကုလခန္ဓိကဇာတမုံဇာပပဇအဘုဒ္ဓအဘယံဒုက္ခတေဝိနိပါဒံတန္တရနာတိဝတ္တိစသည်ဖြင့်ဟောထားတယ်။ဘာပြောလို့လဲ။လူရင်းအချက်ကလေးကတော့ဒီကြောင့်ကျိုးစပရိစ္ဆသမုပ္ပါသဘောတရားတွေကိုအနုဘောဓညာပရိဝေဒညာခေါ်တဲ့ညာနာပဖြင့်ကိုယ်တိုင်မြင့်ဖို့ထွန်းဖို့မသိတဲ့အတွက်ဒရဝတိသည်အပေတန္တရကလည်းဘယ်လိုမှမကြော်လွတ်မလွန်မြောက်နိုင်ဘူး။32ဘုံအပေမှကျွင့်နေတဲ့တန္တရကလည်းဘယ်တော့မှမကြော်လွတ်မလွန်မြောက်နိုင်ဘူးလို့ဒီလိုဘုရားကအတိအကျဟောထားတယ်။အဲ့ဒီကြောင့်ကျိုးစပရိစ္ဆသမုပ္ပါသဘောတရားဒီသစ္စာဒေသနာရောနိယဘာသစ္စာလဲသမုဒိယသစ္စာဒီတော့ဒီကြောင့်ကျိုးစပရိစ္ဆသမုပ္ပါသဘောတရားလို့ခေါ်ဆိုအပ်တဲ့သမုဒိယသစ္စာတရားကိုမသိတဲ့သူတော်ကောင်းဒီသစ္စာလေးပါသိတဲ့စည်းနေမှာဝင်မမလားမဝင်တော့သစ္စာလေးပါတစ်ခုချုပ်နေနော်တခါအတိတ်နာဘအတိတ်ခန္ဓာငါးပါးအနာဂတ်ခန္ဓာငါးပါးကိုမရှုခဲ့ဘူးဆိုရင်လဲမရှုတဲ့ပုဂ္ဂိုလ်အဖို့ဒုက္ခသစ္စာကိုသူအပြည့်အစုံသိပြီးတော့ပြောနိုင်မလားမပြောနိုင်ပစ္စုပန်တော့ရှုတယ်ဘိဇုတ်ပါရှုတဲ့အပိုင်းမှာလဲယုတ်တရားတို့မြည်ဒီမှာယုတ်ကလလို့ခေါ်တဲ့အမှုံလေးတွေအနည်းနဲ့ဖြစ်ပါတယ်။ထို့အမှုံလေးတွေမှာပထဝီအဘောတိဇောဝါယောဝဏခန္ဓာရတ္တဩဇာစသည်ဖြင့်တမုံတမုံမှာတချို့သဘောတရား7ခုတချို့9ခုတချို့10ခုစသည်ရှိတယ်။ထို့သဘောတရားလေးတွေကိုတစ်လုံးစီတစ်လုံးစီညာနဲ့ခွဲခြားဆွေးဖြာပြီးရှုပွားနိုင်မှယုတ်တရားကိုစသည်။ယုတ်တရားကိုစသည်တဲ့အဆင့်လောက်ပဲရှိသေးတယ်ဘာမှမဟုတ်သေးဘူး။နော်နန္ဒမြည်ဒီမှာလဲနင်္ဂလလို့ခေါ်တဲ့အုတ်စုအလိုက်ဝိသီလို့ခေါ်တဲ့နိယမလမ်းကြောင်းအတိုင်းသာဖြစ်တယ်။ထိုနိယမလမ်းကြောင်းအတိုင်းဖြစ်သွားတဲ့နန္တရားလေးတွေကိုဒီကစိတ်တဲ့ခဏတိုင်းစိတ်တဲ့ခဏတိုင်းနင်္ဂလတိုင်းနင်္ဂလတိုင်းမှာဤကဖဒဤကဝေဒနာဤကတင်ညာဤကစေနာဤကဝိညာဉ်စသည်ဖြင့်ခွဲခြားမစိတ်ဖြာပြီးမသိခဲ့ဘူးဆိုရင်နံပရမတ်ကိုမဆိုင်ပါဘူးနော်ခဏမပြိုသေးဘူး။နံပရမတ်မဆိုင်လို့ရှိရင်လဲအနတ္တညာအမြင်ပေါ်မလားမပေါ်ဘူးနံခန္ဓာလေးပါးကိုသိပလားမသိသေးဘူးဒီတော့ပစ္စုပ္ပန်မှာတုံ့ပရူပခန္ဓာယုတ်ကလနံကလကိုမမြင်ဘူးယုတ်ကလနံကလကိုဓာတ်မခွဲတတ်ဘူးဆိုရင်ပစ္စုပ္ပန်ခန္ဓာ၅ပါးတော့သိတဲ့အချင်းရှိပလားမရှိသေးဘူးပစ္စုပ္ပန်ခန္ဓာ၅ပါးကလည်းမသိအတိတ်နာကလည်းမရှုခေါင်းမဘူးဆိုတော့ဘူးတည်စီးမြင်ကိုဥထိရွယ်ပန်းစင်ပြီးမှသူကကမ္မဋ္ဌာန်းကြောင့်ဝင်လာတော့အတိတ်နာကလည်းလုံးလုံးမရှုဘူးထိုပုဂ္ဂိုလ်အဖို့အတိတ်ခန္ဓာ၅ပါးလည်းသိပလားမသိဘူးပြိဿုပ္ပန်ခန္ဓာ၅ပါးလဲပရမဆိုင်အောင်မသိဘူးအနာဂတ်ခန္ဓာ၅ပါးကြောလဲမရှုလို့မသိဘူးအဲ့ဒီပုဂ္ဂိုလ်ဒုက္ခသစ္စာသိတဲ့အခြင်းကိုဝင်မလားဝင်နေဘူးသစ္စာ၄ပါးမသိခဲ့ဘူးဒုက္ခသစ္စာလည်းမသိသေးဘူးသမုဒိယသစ္စာလည်းမသိသေးဘူးဆိုရင်တော့ထိုပုဂ္ဂိုလ်အဖို့ဝိပဿနာဉာဏ်ဆိုတာကဖြစ်နိုင်ပါတော့မလားမဖြစ်နိုင်ဘူးဘာဖြစ်လို့လဲဒုက္ခဒီဒုက္ခသစ္စာတရားသမှုရသစ္စာတရားနှစ်ပါးကဝဋ္ဌသစ္စာခေါ်တယ်။ထို့ဝဋ္ဌသစ္စာတရားနှစ်ပါး၌ဝိပဿနာဘာဝနာကမ္မဋ္ဌာန်းဆိုတာကစီးကံရတာဖြစ်တယ်။ကေတုဟုတေကမ္မဋ္ဌာနာဘိနိဝေသောဟောတိဝုဝတေနတ္ထိအဘိနိဝေသောလာပါလိမ့်မယ်နောက်ပိုင်းနော်။တတိပဒံကျင့်စဉ်ဓမ္မနုဘဒနာပိုင်းကျရင်တော့ဖွင့်ထားပါလိမ့်။ဒုက္ခသစ္စာတရားသမှုရသစ္စာတရားနှစ်ပါးကဝဋ္ဌသစ္စာခေါ်တယ်။နိရောဓသစ္စာတရားမဂ္ဂသစ္စာတရားနှစ်ပါးကဝိဝတ္တသစ္စာလို့ခေါ်ပါတယ်။ထိုဝိဝတ္တသစ္စာဝိဝတ္တသစ္စာလို့ခေါ်ဆိုအပ်တဲ့သစ္စာနှစ်မျိုးတို့တွင်ယောဂဝစရပုဂ္ဂိုလ်သည်ဝိဝတ္တသစ္စာအမြင်ရတဲ့ဒုက္ခသစ္စာတရားသမှုရသစ္စာတရားနှစ်ပါးနဲ့ဝိပဿနာဘာဝနာကမ္မဋ္ဌာန်းစီးခြင်းနှလုံးသွင်းရပါတယ်လို့ဒီလိုအတိအကျဖွင့်ထားတယ်။အဲဒီလိုဝိပဿနာဘာဝနာကမ္မဋ္ဌာန်းစီးခြင်းနှလုံးသွင်းပါမှသောဝိပဒနာဉာဏ်တို့ရဲ့အဆုံးမှာနိရောဓသစ္စာနဲ့မဂ္ဂသစ္စာကပေါ်လာမှာအဲ့ဒီအခါကျတော့မှသစ္စာလေးပါးကိုကိုယ်တိုင်မျက်မှောက်ထွန်းဖောက်ပြီးသိမှာအဲ့ဒီလိုသစ္စာလေးပါးကိုကိုယ်တိုင်မျက်မှောက်ထွန်းဖောက်ပြီးမသိခဲ့ဘူးဆိုရင်မဂ္ဂနိဗ္ဗာန်ရမလားမရဘူးဘယ်လိုလဲယောဟိကောစီဘိက္ခဝေဧဝံဝတိယအဟံဒုက္ခအရိယသစ္စာယထာဗုဒ္ဓနာပိသမေသဒုက္ခသမုဒိယအရိယသစ္စာယထာဗုဒ္ဓနာပိသမေသဒုက္ခနိရောဓအရိယသစ္စာယထာဗုဒ္ဓနာပိသမစ္စဒုက္ခနိရောဓဂามိနိပတိပဒာအရိယသစ္စာဒုက္ခနိရောဓဂามိနိပတိပဒာအရိယသစ္စာယထာဗုဒ္ဓနာပိသမစ္စမမဒုက္ခတန္တံဂရိတာမိတိနေတံဌာနဝိသတိဘိက္ခဝေစေတယံတို့ယောဤကောစီအခြင်းအမှန်မထတဆုံးတရားသောပုဂ္ဂိုလ်တ္တဝတိအေဟံဤသောဝတိယပြောဆိုလာညာအံ
Pogo duga of Yola Vichidaro, Pelu Yole Hangari, Dogaria, the Sandogaria, the Sadiago Yada, Buddha, Mapoma, Yahoo, Dang Manzo, and Navi, the Missa, and Yamsin, Pimpo, Matimi, and Muye Doka, the Mudia, Aria, the Sandoka, Chijon, the Mudia, Aria, the Sadiago Yada, Buddha, Mapoma, Yahoo, Dang Manzo. Navi, the Mizan Yamchen, Twin Pop, Madimi Muye. Toka, Niroda, Ria, Disa. Toka, Choya, Niroda, Ria, Disa, Diago. Yata, Buddha, Mapoma, Yaho, Dain, Manzwa. Navi, the Mizan Yamchen, Twin Pop, Madimi Muye. Toka, Niroda, Gamine, Bidi, Bada, Ria, Disa. Toka, Choya, Nivando, Yau, John, Jinzi, who Koso, Ada, Mega, Ria, Disa, Diago. Yadha Buddha Mapoma Bya Ho Dain Manzwa Anabhi Dhamisa Nyamshin Twin Pao Madhi Mien Muye Mama Gomo Manganzwa Dukha Dantan Dukha Yi Asongko Karita Mi Ngabju Lok Biro An Iti Eo Ido Slayi Yoko Si Amamata Ajin Zodiyo Do Bogo Tadwa Di Wadi Abyo So Lanya An Idan Thana I Bogo Yat Tho Gato Pyo So Di Adan Shina Yadat Tho Jong Yam Yodhi Ka Na Weza Di Masi Di Dalian Di Every bogo got Yogina, Yogi. Every Yoga bogo, Yore, and then Chinene, a young Yasila, Missy Pagar, Doka Pluma, Magomu, Doka, Doka, go and look, Machifu, Magone Mulu, Yaga Hor, Pago Madin, eh? Doka, Ria, Disa, Tamuria, Ria, Disa, Niroda, Ria, Disa, Mega, Ria, Disa, Eri, Disa, Levago, Dumia, Abione, Loya, Mala, Guranyamo, Trimpo, Diamala, Guranyamo. Yata Buddha and Navi the Misa, good and Yamot, Pimpo, Madiga, and Doka, Peluma, Makomu, Dilopiaga, Dija, Honi, no? Young and Lamidin, a Gonello, whatever, no? Taja, with a no, this I live ago, who they manza, the Edi, a dig canangava, and a gun canangava in a game beat of giving songs on the name, so I see Bamla. She would, Taja. We bought an abominagam attend that could see the engine, so in the whole, the Dibetan Jinzin goes in the genome, so in the Dibetan Jinzin, Bebon, Bebon, Benilla, Afin, Jam, Sura Guru, Jaja, Nana, Gaga, Nana, Dibo, Melobula, Lonire, Gaga, Nana, Kaji, Gange, Naji, Nange, Quajavi, Dibo, Melobula, Lore, Kaji Gangema, Maguedibu, Naji Nangema, Maguedibu, so in the Tobogo, the Dibetan Genole. ကျင့်ခြင်းကလွဲနေခဲ့မယ်ဆိုရင်တော့မိမိတို့မျှော်လင့်တောင်းတနေတဲ့ကိလေသာအငြိအကျေးကင်းစင်ရေးဆိုတဲ့လုပ်ငန်းခွင်နိဗ္ဗာန်ရရှိရေးဆိုတဲ့လုပ်ငန်းခွင်ဥဒိကျတ္တရာဖြောင်းဖြောင်းမှန်မှန်သွားလို့ရောက်နေပါတော့မလားမရောက်နိုင်တော့ဘူးဒါတတိထားကြနော်ဒါကြောင့်ဒီနေရာမှာတန်တတိအမှားကြီးတော့ဂါထာလေးတစ်ခုနဲ့ကြွတန်းဝင်သွားတဲ့ဆိုတာကလည်းတို့ကဒီဂါထာလေးရဲ့အဓိပ္ပာယ်ကိုသိသိကြ
ဒီနေ့ဒီမဖြစ်အောင်ကျင့်မှာဆိုတဲ့ဘုရားရှင်ရဲ့စကားကိုကြားလိုက်တော့အတိတ်ခန္ဓာငါးပါးအနာဂတ်ခန္ဓာငါးပါးပြစ္ဆေဘဝခန္ဓာငါးပါးဒုက္ခခန္ဓာငါးပါးကိုဖြစ်ပေါ်စေတတ်တဲ့အကြောင်းတရားနဲ့တကွာတော့ဒုက္ခသစ္စာတရားသမုဒယသစ္စာတရားတွေကိုလက္ခဏာရဲ့သုံးတန်တင်ပြီးတော့ဝိပဿနာဘာဝနာကမ္မထံစီးပြန်တဲ့အတွက်သူတို့ကဘာဖြစ်လဲပရိဒါမီတာ၄ပါးနဲ့တကွာအရဟတဖို့ကိုရော
Nibbana said that the Yasagari hobby, hobby akajama, Judan went to Jin, Chidil, Dilu Map, Papilule. Baba Garu, Baramina, Ayama, Visa, Liban, said that the Yasagani, Jimbido, Ria, Media, Yajimidi, Mashigamu, Sovido, Dilo, Mula Banada, Diga, Batamada, Samena, don't point her, no? If we so Jack Liga, they be a Yijinu, who's in not to call Tabido Papiam, no? Now he said, do this, Gamatana, Gataya, we not the Wagana, Ria, Mega, Digamo, Ati. He, my love, he said, do this, Gamatana, Gataya, this I live on his saddle, Gamatanza Gani, we not give it. Wagana, the Wagado, what the Wagana, the Wagado, a book. Ria, Mega, Digamo, Ria, Media, go Yaji, Jim, he did not at him, Messi, the Valiant. This is a living in Saturday, the Yazagan, Jimbido, Lavagari, Ria, Media Yaris, Rashidra, Mashivo. This is a living in Saturday, the Yazagago, Manayan, this is a living, Digwin,
ဆုံးဖို့သစ္စာလေးပါးကိုသိအောင်ကျင့်ခွင့်ဆိုတာကိုပြောအောင်မလားမဖြစ်ဘူးမဖြစ်တဲ့အတွက်သစ္စာလေးပါးကိုပါဘာမှမသိသေးတဲ့ပုဂ္ဂိုလ်ကသစ္စာလေးပါးသိအောင်ကျင့်မယ်ဆိုတဲ့ကျင့်စဉ်ကိုကျင့်ဖို့လွယ်ပါတော့မလားမလွယ်ဘူးကျင့်စဉ်ကိုမကျင့်ခဲ့ရင်လည်းဒီသစ္စာလေးပါးသိမလားမသိဘူးသစ္စာလေးပါးမှမသိရင်လည်းတန္တရာဝဆင်းရဲ့ဒုက္ခဆိုတာကုန်မလားမကုန်ဘူးနော်ဒါကြောင့် မန္တတိအမတိတို့ပဒါစရာသီရိမတို့ဇွတ်တံဝင်တဲ့ထုံးနေဟာတစ္ဆာလေးပါးနဲ့မကင်းပါဘူးတတိပဒါနာဘာဝနာကျင့်စဉ်နဲ့မကင်းပါဘူးဆိုတာကိုတော့ဘုံကိမှတ်ထားပြီးတော့နော်ကဲနောက်တစ်ခုဒုက္ခဒေါမနတချုပ်ငင်းဖို့အတွက်ကာယိကဒုက္ခစိတ္တိကဒုက္ခအဲ့ဒီကာယိကဒုက္ခစိတ္တိကဒုက္ခခေါ်တဲ့ဒီဒုက္ခအနှံ့မျိုးချုပ်ငင်းချုပ်ငင်းရဲ့အတွက်ဘာလို့ရမလဲတတိပဒါနာ ဥပဘာကတတိပဌာနာအမက်ကလို့ခေါ်ဆိုအပ်တဲ့အရိယာမက်ရဲ့ရှေ့ဖို့နဲ့ကျင့်ရမယ်ဒီတတိပဌာန်ကျင့်စဉ်ကိုပဲကျင့်ကြံကြုတ်ကိုပေါင်းများအထုတ်ပါဆိုပြီးတော့ဒီလိုတိုက်တွန်းထားတယ်အဲ့ဒီအပိုင်းမှာတော့နာမည်ကျော်ဖြစ်တဲ့မဟာတိတ်္တဂုရောကြီးနဲ့နာမည်ကျော်ဖြစ်တဲ့တဂါရောတရားတို့ကိုပုံစံထုတ်ပြီးတော့အထက်ကရှင်းထားတယ်နော်ကဲတိတ်္တအမည်ရတဲ့မထေကြီးတပါးအလုံးကြားဖို့ကြတဲ
သောရွှေတွေကိုငွေတစ်ထည်မဟုတ်ဘူးရွှေတစ်ထည်နော်အဲ့ဒီရွှေကလေး40ကိုစွန့်ပြီးတော့မှမဖြစ်လေအာဂမကေအရိညေဝိဟရတိယွာနဲ့မနီးတဲ့တော်ထဲမှာသွားပြီးတော့သတင်းသုံးတယ်တတကဏိဌဖာတို့ပရိယာတို့တော့ဒါကတော့အတူချုပ်ပြောတဲ့အခြေအနေပါနော်ဆရာသမားတွေထာမစနစ်တကျဝိနည်းတွေကိုဒေသနာတော့နိတိယမုစကအင်္ဂါရနဲ့ပြည့်စုံအောင်သင်ယူပြီးတဲ့အခါရတ္တဖို့ဖို့ကမ္မထန်တွေကိုသင်ယူပြီးတဲ့အချိန်ခါကျမှတော်ရတောင်းနဲ့သွားပြီးတော့ကျင့်ကြံကြိုးကိုတရားဘာဝနာဝိပဿနာဘာဝနာကမ္မထန်စီးပြန်ပြီးကျင့်ကြံကြိုးကိုပုံမြအထုတော်မူခြင်းပဲဖြစ်ပါတယ်နော်ကဲတတကဏိဌာဘာတုပရိယကိစ္ဆတအနန္တဝိတာဟောရောပိဌာတိပစ္စတတိသောရိပေတိတိကရေ40သောရွှေတွေကိုစွန့်ခဲ့တယ်ဆိုတာကတော့ညီငယ်လူသူကိုပုံအပ်ခဲ့တာပါပဲဒါပေမဲ့ပြန်ပြီးတော့မတော်လို့သာသနာမပြောလို့လူထွက်ခဲ့ရင်တော့ဒီပစ္စည်းတွေကိုဒီအကိုကြီးပြန်ယူလိုက်မယ်လို့စွန့်ရင်ကြောင်းကြနေတဲ့ကိုညီရဲ့အမျိုးသမီးပေါ့နော်ဘာခေါ်လဲဟမ်အဲခင်မခေါ်မလားဘာခေါ်မလားနော်အဲခင်မလို့သူကနေပြီးတော့ဘုရားဓမ္မ900ငှပြီးတော့သူအတခိုင်းနေပွဲတစ်ခုပဲနော်အဲ့ဒီမှာဆေလွတ်လိုက်တော့ဘာဖြစ်လဲဒီကန္တဝါထေရံပရိဝါရိတဝါနိတိဒိန္ဓုဘုရားဓမ္မတိကတွားပြီးတော့မထေကြီးကိုဝိုင်းပြီးတော့ထားလိုက်။ဝိုင်းပြီးထားလိုက်တော့ဘာဖြစ်လဲ။ဒီတော့အာဟကတ္တမအာဂတတဥပဒကဥပဒကတဲကတော့ဒီနေရာဘယ်လိုအကြောင်းကြောင့်များရောက်ရှိလာကြသလဲ။တန်ဇိဝိတာရောပိတ္တမအဒီအရှင်ဘုရားကတပိတော်တို့ကတတ်မလို့ဇိဝိတိန်တွေမှာဖြိုခွင်းတော်မယ်ဆိုတဲ့ဥတီချက်ဖြင့်လာခဲ့ပါလေ။ပါဠိဘောဂမေဥပဒကခေတဝဣဇကရတေဇိဝိတံဒေထာဥပဒကတယကတို့မေငါအပါတိဘောကအမခံချက်ကိုခေတဝယူ၏ဣဇကရတ္တိယနေ့တညမြဇီဝိတံအတ္တရှင်ခြင်းကိုဒေထပေဒနာကြပါကုန်ကဲအမခံလေးတခုယူပြီးတော့ငါ့ကိုဒီနေ့တညလောက်တော့အတ္တရှင်ခွင့်ပေးကြပါဒါလေးတော့တောင်းဆိုလိုက်ကောတေသမဏအိမသမိဌာနေပါတိဘောကဘုဟိတတိသမဏယဟန္တတေအရှင်ဘုရားအဖို့ကောအဘယ်သူဒီဣမသမေဌာနိဤကဲ့သို့သောအရာဌာနနှင့်ပါဠိဘောကောအမခန့်ချက်ဒီဘုဒ္ဓတိဖြစ်နိုင်ပါအံ့နီဘယ်လိုပုဂ္ဂိုလ်ကဒီနေရာဌာနမှာလာပြီးအရှင်ဘုရားကိုအမခန့်ချက်ပေးပါလဲနော်ထေရမဟန္တံပါဒနာခေတဝအတွေ့ဥရောထိနိဗိဒိတဝဝုဒ္ဒတိဥပါဒကပါဠိဘောကောတိအာဟာထေရမထေကြီးတိမဟန္တံပါဒနာကြောက်တုံးကြီးတခုကိုခေတဝကံ၍ဒွေဥရောထိနိပေါင်ရောနှစ်ခုတို့ကိုဗိဒိတဝချိုးဖြက်၍ဗိဒိတဝရိုက်ချိုး၍ဥပဒကဒယကတို့ပါဠိဘောကအမခန့်ချက်တိဝတ္တိတင့်တင့်ပါဤလောဣတိဤသောအာဟမေးမြန်းလိုက်လေဤကဲဒါကြတော့ဒီလောက်ဆိုရင်တော့အမခန့်ချက်လုံလောက်ပလားဆိုပြီးတော့ကြောက်တုံးကြီးတို့နဲ့ပေါင်နှစ်ခုရိုက်ချိုးပြီးတော့မှမေးလိုက်နော်ဒီအဘဂမိတဝစင်ကမဏတိတိအခင်ကတဝနိဗ္ဗိစိတုခိုးတာဓမ္မဒီလဲမထေကြီးနန်းကလည်းရှင်းပြီးတော့ရင်းညာဦးတဏှာမှာမီးလေးပုံလှုံပြီးတော့အိတ်ကြတော့တာပဲစိတ်ချလက်ချပဲမပြည့်နိုင်ဘူးဆိုတာဒီပါနော်
ထေရတဝေဒနာဝိခံပိတဝတိလံပိသဝခတောပရိတုဒ္ဓံတိလံနိသယပိတိဗမ္မောဇံဩဘိစီမထေကြီးဘာလုပ်တယ်ဒီလုပ်ငန်းခွင်မယ်နော်ထေရတဝေဒနာဝိခံပိတဝတိလံပိသဝခတောပရိတုဒ္ဓံတိလံနိသယပိတိဗမ္မောဇံဩဘိစီဝေဒနာပေါင်းရိုက်ထိုးခြင်းကြောင့်ဖြစ်ပေါ်လာတဲ့ဝေဒနာကိုအဲ့ဒီမှာဝေဒနာဝိခံပိတဝဆိုတဲ့သကလုံးကိုတိကဆရာတော်ကနော်ဒီကနိကေတိကမဟာဝေကတိကပေါ့သံမြတ်နာ280နဲ့သုံးပါအတိအကျဖွင့်ထားတယ်နော်ဝေဒနာဝိခံပေတဝတိဥရောဓိပေဒပြစ္ဆံဝေဒနာအမနာတိကာရဏဝိနောတိတဝါဆိုပြီးဒီလိုဖွင့်ထားပါတယ်နော်ဒါကြောင့်ဝေဒနာပေါင်းရိုက်ချိုးခြင်းကြောင့်ဖြစ်ပေါ်လာတဲ့ဝေဒနာကိုတခြားဝေဒနာမဟုတ်ဘူးနော်ဝေဒနာအကုန်လုံးလို့သွားတော့မယူဆနိုင်နဲ့လမ်းချော်သွားလိမ့်မယ်နော်ဝေဒနာပေါင်းရိုက်ချိုးခြင်းကြောင့်ဖြစ်ပေါ်လာတဲ့ဆင်းရဲတဲ့ဒုက္ခဝေဒနာကိုဝိခံပေတဝါခွာထား၍သီလံမိမိရဲ့သီလကိုပိဿဝေခတောစင်ခြင်းသုံးသာလျက်ရှိသောထေရတမထေရ်တန်တန်၌ပရိသုဒ္ဓံသီလံစင်ကြနေတဲ့သီလကိုနိဒာယအမိပြု၍ပိဋိပါမောဇ္ဇနှစ်တဲ့ဝမ်းမြောက်ခြင်းပိဋိပါမောဇ္ဇတရားဒီဥပ္ပေစီဖြစ်ပေါ်၍လာခဲ့လေပြီမထေကြီးကဝေဒနာဝိခံပိတော်ဝေဒနာခွာထားတယ်အဲ့ဒီဝေဒနာခွာတယ်ဆိုတာနဲ့ပတ်သက်လို့အယူအဆလေးတွေကွဲပြားကြတာပဲနော်သို့တော့ဘယ်လိုပဲအယူဆကွဲပြားကွဲပြားဦးဇင်းတို့သာသနာတော်မှာအလေးကရုပြုရမယ်မန္တန်ကြီးတွေကတော့လေးခုရှိနေတယ်သူမန္တန်ကြီးလေးခုကတော့အလေးကရုပြုပြီးတော့ရိုးရိုးသေးသေးနဲ့လိုက်နာဖို့တော့လိုအပ်ပါတယ်နော်ဦးဇင်းတို့ဘုရားဟောဒေသနာတော်တုတ်တခေါ်တဲ့မန္တန်ကြီးကတခုနော်သူမန္တန်ကြီးနဲ့လျော်ညီတဲ့တုတ်တအနုလောမလို့ခေါ်ဆိုအပ်တဲ့ငဏနာမထေရုရဲ့ဖြတ်ထုံးကတခုသင်္ကန်းနာမထေရီရဲ့ဖြတ်ထုံးဆိုတာကတော့သူတို့ဖြတ်ချင်တယ်လို့ဖြတ်ထားတယ်ဖြတ်ထုံးတော့မဟုတ်ပါဘူးနော်ဘုရားရှင်ဟောကြားတော်မူတဲ့ဝိနည်းမဟာပရိသတ်တရား၄ပါး